Alo, mình làm à? မင်္ဂလာပါကိုဘက်က line ကြတဲ့ပုံစံဖြစ်တယ်ဆိုလို့ကျွန်တော်ဒီဘက် line ကိုပြင်လိုက်တာအဲ့တော့အားလုံးမင်္ဂလာပါဒီနေ့ကမေလ5ရက်နေ့ပေါ့နော်ကျွန်တော်ရဲ့ညနေပိုင်း live show လေးပြန်ဆက်တာပေါ့အဲ့တော့စစောကဒီ HRW ကပြောသွားတာပေါ့နော် HRW ကဒီ BBC မှာပြောသွားတဲ့ဟာတွေအားလုံးကိုကျွန်တော်ပြန်လဲတုတ်ပြန်တာပေါ့နော်ပါမတ်ကူသူပြောသွားတာကကာဝန်ကိုပြောင်းပေးရမယ်ဆိုပေါ့နော်သူကပြောတယ်သူကဘသူနဲ့နိုင်ရှင်ပြီးပြောသွားလဲဆိုတော့ဘူချုပ်စောကျော်ဘောဟဲလာကျွန်တော်တို့ဒီ KNU ကဘူချုပ်တယောက်နဲ့ဒီ KIA ကဘူချုပ်တယောက်နဲ့နိုင်ရှင်ပြီးသွားတယ်ဒါပေမဲ့အဲ့ဒါကလုံးဝမှားယွင်းနေတယ်ကာဝန်ကနိုင်ငံရေးယာတူခင်ဗျစစ်ရေးယာတူမဟုတ်ဘူးခင်ဗျကျွန်တော် NUG ဖွဲ့တော်က KIA ကိုကမ်းလှမ်းခဲ့တာတော့ KIA ကမလုပ်ခဲ့ဘူးဒါဒီနိုင်ငံရေးယာတူနိုင်ငံရေးယာတူခင်ဗျအဲ့တော့နိုင်ငံရေးယာတူဖြစ်တာဖြစ်တဲ့အတွက်ဒီနိုင်ငံရေးယာတူကိုကျွန်တော်တို့ကသွားနေတာပြီးတော့ကျွန်တော်တို့အတူကပြောတယ်နိုင်ငံရေးနဲ့စစ်ရေးအရေးကြီးတယ်မှန်တာပေါ့ဒါကျွန်တော်တို့အားလုံးလက်ခံတာပဲအဲ့တော့နိုင်ငံရေးဆိုတာစစ်ရေးဆိုတာကျွန်တော်တို့ကာဝန်ကအုပ်ချုပ်နေတာမှမဟုတ်တာစစ်တိုက်နေတာမှမဟုတ်တာအဓိကလုပ်နေတာကတိုင်းသားစစ်ကောင်းဆောင်များကဦးဆောင်နေတာအဲ့တော့မြောက်ပိုင်းတိုင်းမှာအမတ်တစ်စစ်ဒေသမှာကချင်စစ်ဦးစီးချုပ်ကဦးဆောင်ပြီးတောင်ပိုင်းတိုင်းမှာကရင်နံပါတ်၁စစ်တပ်မှာကရင်စစ်ဦးစီးချုပ် KNL ကဦးဆောင်နေပြီးအလဲပိုင်းတိုင်းမှာကရင်စစ်ဦးစီးချုပ်ကဦးဆောင်နေတာကျွန်တော်ရှင်းရှင်းလင်းလင်းထုတ်ပြန်ပြောဆိုထားပြီးသားအဲ့တော့အဲ့ဒီစကားကလည်းသူပြောတာမမှန်ပါဘူးနောက်တစ်ခု HRW ဆိုတာ CSO ပါ INGO ပါသူဒီနိုင်ငံရေးသမားလည်းမဟုတ်တလို့ဘယ်အစိုးရဌာနမှလည်းတာဝန်ထောက်ဆောင်ခဲ့ပူတဲ့လူတွေမဟုတ်ဘူးသူတို့ကိုယ်တိုင်နိုင်ငံတကာဒိုနာဒီစီကသူတို့အစိုးရဒိုနာဒီစီကနေပတ်စံနေယူပြီးခန့်ထားတဲ့ဝန်တန်းတွေပါအရက်ပဲလူအဖွဲ့အစည်းပါပြီးတော့မြန်မာနိုင်ငံရဲ့အနေအထားကိုသူတို့အလုပ်တွေလူခွေရင်နဲ့ပတ်သက်တာအဲ့တော့လူခွေရင်နဲ့ပတ်သက်တဲ့လူတယောက်ကမြန်မာနိုင်ငံရဲ့ဘယ်လောက်အရေးကြီးတဲ့အပြောင်းလဲတစ်ခုအစိုးရအဖွဲ့အပြောင်းတစ်ခုမြန်မာနိုင်ငံရဲ့ဒေါ်လာကြီးအပြောင်းလဲမြေပြင်အနေအထားများကိုသေသေချာစစ်စစ်ကမသိပဲနဲ့အလိုင်းကြီးဝေဖန်နေတာပြောချင်တာကဟိုကျွန်တော်တို့ဝန်ကြီးတွေကဒီဘာလဲ zoom meeting တွေလုပ်ပြီးလုပ်နေတာကအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းသူပြောတာလေးတွေရှိတယ်အဲ့တော့ဆိုလိုချင်တာကဗျာ NUG မှာဝန်ကြီးဌာနတွေဖောင်းပွားနေတာမဟုတ်ဘူးတချို့ဝန်ကြီးဌာနတွေကတိုင်းရင်းသားတွေဝန်ကြီးတွေကိုတမင်ကျွန်တော်တို့ကခတ်ထားရတာတွေရှိတယ်အားလုံးစည်းလုံးညီညွတ်ဖို့ဆိုတာနဲ့အစိုးရတစ်ဖွဲ့ကိုသွားနေတာအဲ့သူကပြောချင်တာကဟို legitimate ဝန်ကြီးဌာနအနေနဲ့သွားမှာပုံစံကနေပြီးတော့တရားဝင်အစိုးရအဖွဲ့တစ်ဖွဲ့တွေနဲ့သွားဖို့အချိန်ကြပြီပါညာပေါ့သူတို့ပဲပြောခဲ့တယ်တစ်ချိန်ကကျွန်တော်တို့ကစစ်ကောင်စီကိုပကုန်းချင်းရှင်တိုက်လို့ရပါမလားဆိုပြီးတော့သူတို့ပဲပြောခဲ့ကြတယ်အဲ့ဒီပြောခဲ့တဲ့လူတွေကပဲဒီလောက်စစ်ကောင်စီပြာရာခက်ပြီးအရှုံးပေါ်နေတာကိုဒီလောက်လှုပ်ထားတာကမှဒီအဖွဲ့ကအသုံးမချဘူးပြင်ရမယ်ဆိုတဲ့ဟာမျိုးလာပြောနေတာမြန်မာနိုင်ငံမှာရှိနေတဲ့မြေပြင်အနေအထားများသူယူရီးယားမှာသိရင်သူအသိဆုံးပဲတိုင်းသားဒေသတွေမှာစစ်ကောင်စီရဲ့ပါဝင်ပတ်သက်မှုတွေတရုတ်ရဲ့ပါဝင်ပတ်သက်မှုတွေတိုင်းသားအချင်းချင်းတွေရဲ့အကျိုးစီးပွားတွေဒီနေလိုအနေထားတွေအားလုံးကိုနိုင်ငံရေးပို့ဖြစ်တဲ့ဝန်ကြီးတွေကမှနိုင်ငံရေးသမားတွေကမှဒီအချင်းချင်းစည်းလုံးညီညွတ်မှုလှုပ်ဆောင်ပေးလို့ရတာစစ်ရေးအမြင်နဲ့ဒီလိုအဖွဲ့အစည်းတွေကိုသတ်ဆီယုံလို့ရတာမဟုတ်ဘူးဒါကြောင့်ကျွန်တော်ဒီမိုကရေစီနိုင်ငံတွေမှာနိုင်ငံအဲ့ဒီအရက်သားတွေကပဲနိုင်ငံရေးပို့ဆိုင်တယ်လို့ဆွေးနွေးညှိနှိုင်းမှုတွေလောက်လုပ်ရတာအဲ့တော့စစ်ရေးကိုစစ်ရေးချုပ်ကတိုက်ရတာကာကွယ်ရေးဝန်ကြီးကအစိုးရကိုတာဝန်ခံရတဲ့အရက်သားနိုင်ငံရေးသမားဖြစ်တယ်အဲ့တော့သူကတော်လိုင်းရေးကာလဖြစ်တဲ့အတွက်တော်လိုင်းရေးအစိုးရပုံစံနဲ့တွားလို့မှမရတာအဲ့တော့စစ်ရေးပုံစံနဲ့တွားညှိလို့မှမရတာဒါကြောင့်လေတိုင်းသားတွေအားလုံးမြန်မာနိုင်ငံမှာစစ်ရေးပုံစံနဲ့သတိထားကြည့်ပါစီးပုံစံနဲ့ပဲသွားခဲ့ကြတာမြန်မာနိုင်ငံမှာ KNU တဖွဲ့လောက်ပဲနိုင်ငံရေးတွေကဥဆောင်လာတာကျန်တဲ့အဖွဲ့တွေအားလုံးဒီ
ဒီတိုင်းသားလက်နက်ကင်များအားလုံးဒီစစ်ဗိုလ်ချုပ်တွေကြီးပဲအဲ့တော့တခွဲ့ဘက်နဲ့ညှိနှိုင်းကြတဲ့နေရာမှာအဲ့လိုနိုင်ငံရေးဥဆောင်တဲ့နိုင်ငံရေးသူတို့ဥဆောင်အဖွဲ့အစည်းတွေအစိုးရတွေမရှိတဲ့ခါမှာသူတို့ဒီရဲ့ဒီမဟာမိတ်တွေကအချိန်တန်ကြရင်စစ်ကောင်စီရဲ့သွေးခွဲမှုတွေနဲ့နောက်ဆုံးပြက်ပြယ်သွားကြတာပဲရှိတယ်ဒီအတွေ့အကြုံကဒါမြန်မာနိုင်ငံရဲ့တမိုင်းကြောင်အစ်စ်ပဲအဲ့ဒီအစ်စ်ရ NUG ကနိုင်ငံရေးပို့စကနေပြီးတော့ကြားဝင်ပြီးတော့ဒီတိုင်းသားတွေနဲ့ဆွေးနွေးတာတွေညှိနှိုင်းတာတွေစစ်ရေးကိုသွားနေတာတွေရှိတယ်ဒါပေမဲ့မထုတ်ပြန်တာမကြေညာတာကလုံခြုံရေးရတော့လကောင်စစ်ရေးစီမံချက်များရတော့လကောင်ရန်သူကိုမသိစေချင်သော်လကောင်ဒါတွေအားလုံးကိုမထုတ်ပြန်မကြေညာခဲ့တာပဲရှိတယ်အဲ့တော့အဲ့လိုမျိုးနေရာမှာသူက CSO တယောက်အနေနဲ့ကျွန်တော်တို့ NUG ကိုကျွန်တော်တို့ရဲ့နိုင်ငံရေးပို့စ်ကိုသူကစစ်ရေးပုံစံနဲ့ပြောင်းပေးရမယ်ဆိုတဲ့ပြောဆိုမှုနောက်တစ်ခုသူပြောတိုင်းလေတိုင်းသားစစ်ဦးစီးချုပ်တွေကကာကွယ်ဝင်ကြီးမယူဘူးလို့ပြောဆိုထားမှုအမှန်တရားနဲ့ကင်းကွာနေပြီးသူ့ရဲ့ဝေဖန်သုံးသပ်မှုဟာတစ်ဖက်သက်ကြီးဖြစ်နေတယ်ဆိုတာကိုကျွန်တော်ကပြန်လည်တုတ်ပြန်လိုက်တာတော်ချင်တာကအခုသွားနေတဲ့လမ်းကြောင်းဒီအမှန်ပဲတစ်ခုပဲပြောစရာရှိတယ်တကယ်လို့ကာကွယ်ဝင်ကြီးကိုပြောင်းမယ်ဆိုရင်အရက်သားပဲပြောင်းအောင်မှာနိုင်ငံရေးသမားပဲပြောင်းအောင်မှာစီမဟုတ်ဘူးဒါခါကျွန်တော်တို့ရှင်းရှင်းလင်းလင်းထုတ်ပြန်ထားပြီးသားကျွန်တော်တို့ဒီ Federal အစိုးရပုံစံနဲ့သွားနေတာပြည်မရဲ့အစိုးရမဟုတ်ဘူး NUG ရအဲ့တော့ပြည်မရဲ့အစိုးရလည်းမဟုတ်ဘူးအဲ့တော့ NUG အောက်မှာကာကွယ်ဝင်ကြီးဌာနရှိပြီးကာကွယ်ဝင်ကြီးဌာနအောက်ကနေရှိတဲ့စစ်တပ်ကစစ်ဦးစီးချုပ်တွေနဲ့စစ်ဗျူဟာမှုတွေတိုင်းရင်းသားတွေ BDF တွေဥဆောင်ပြီးစစ်ပွဲကိုတိုက်နေတာဒါပေမဲ့ဆုံးဖြတ်ချက်အားလုံးစီရေးဆုံးဖြတ်ချက်အားလုံးဒီ NUG ကကာကွယ်ဝင်ကြီးကဆုံးဖြတ်တာမဟုတ်ဘူးသို့တော်လေဝင်ကြီးဖွဲ့ကက်ဘိနက်အစည်းအဝေးမှာတော့သူတို့လှုပ်ဆောင်တဲ့အရာတွေကိုတိုင်ပင်နေဆွေးနွေးတယ်ညှိနှိုင်းတယ်ပါဝင်မဲ့ပါတယ်ဒါပေမဲ့စီရေးနဲ့ပတ်သက်ပြီးဥယျာဉ်ပေါ်လည်းစစ်တိုက်စရာစစ်လက်မတိုက်တဲ့တာဖြစ်လို့သူလည်းမပါဘူးလို့တက်ပြတ်သားသားကိုပြောထားပြီးသားပါဒါကြောင့်ဟိုတလောတော့ဥယျာဉ်ပေါ်ပွဲထွက်လာတာဘယ်သူနဲ့ထွက်လာတာလဲကချင်စစ်ဦးစီးချုပ်နဲ့အတူတူထွက်လာတာပြောချင်တာကကာကွယ်ရေးဝန်ကြီးနဲ့စစ်ဦးစီးချုပ်နဲ့အတူတူပွဲထွက်လာတာအဲ့ဒါကိုကြည်ချင်းအဖြစ်ဒီဓာတ်ပုံကိုထုတ်ပြန်လိုက်တာကကျွန်တော်တို့ဒီလမ်းမှန်ကမ်းမှန်ကိုရှောင်နေတယ်ဆိုတာကိုထုတ်ပြန်လိုက်ခြင်းပဲဖြစ်တယ်ပြောချင်တာကနိုင်ငံရေးပို့စ်ကစစ်ရေးကိုတွားရောက်အားပေးတာပဲရှိတယ်မပြေပြေဦးလေဓာတ်ပုံကိုထုတ်ပြန်လိုက်တာလည်းဒီသဘောတရားပဲပြောချင်တာကအမေရိကန်ရဲ့ရှေ့တန်းစစ်ဌာနချုပ်အာဖဂန်တို့အီရတ်တို့ကိုအမေရိကန်သမ္မတတွားလဲတဲ့ပုံစံပဲထိုနည်းလကောင်းပဲယူကရိန်းရဲ့ရှေ့တန်းစစ်ထရာရှေ့တန်းနယ်မြေတွေကိုယူကရိန်းသမ္မတကြီးဇလန်စကီတွက်လှည့်တာပဲဇလန်စကီဟာစစ်ဗိုလ်ချုပ်မဟုတ်ဘူးအဲ့တော့အဲ့ဒီကနေတော့ဝေဖန်သွားတဲ့ HRW ကလူကသူကိုယ်တိုင်အနောက်နိုင်ငံသားဖြစ်တယ်အမေရိကန်နိုင်ငံမှာနေထိုင်ရတဲ့သားနဲ့သူဒီဘယ်လိုပုံစံနဲ့ဘယ်လိုအကြောင်းအကျောင်းကြောင့်အဲ့လိုဝေဖန်လိုက်လဲဆိုတာသူပဲသိလိမ့်မယ်ဒါကိုကျွန်တော်ကပြန်လဲတုတ်ပြန်ခြေပါပေးလိုက်တာပါကဲနောက်တစ်ချက်ကဒေါက်တာတေစာဆန်းရဲ့အင်တာဗျူးပေါ့ဒေါက်တာတေစာဆန်းကဒီပတ်သုံးလုံးနဲ့ပတ်သက်ပြီးစကိုင်းမှာရှိတဲ့လက်ရှိအနေအထားတွေကိုရေးထားတဲ့ဆောင်းပါးကိုဥစိတ်ဝင်းမစ္စမာကဥစိတ်ဝင်းကဗျူးထားတဲ့အင်တာဗျူးပေါ့အဲ့မှာဒေါက်တာတေစာဆန်းပြောသွားတာအကုန်ကောင်းပါတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်ကပြောင်းပြန်ပြန်စဉ်းစားကြည့်မယ်ဒေါက်တာတေစာဆန်းပြောပါတယ်အဲ့တော့ဒေါက်တာတေစာဆန်းတေချာပြောပါတယ်နော်အောက်ခြေမှာရှိတဲ့ဒီလွတ်မြောက်နယ်မြေလို့ဖြစ်နေပြီ NUG ကပြောချင်တာကစကိုင်းမကွေးဒေသမှာမြို့ကြီးမြို့တွေအားလုံးကတော့ရှိတယ်အဲ့ဒီမြို့တွေအားလုံးကိုဒီစစ်ကောင်စီကရှိနေတယ်ဒါပေမဲ့ဒီမြို့ပြင်တွေမှာအားလုံးပေါ့အဲ့ဒီစစ်ကောင်စီကလည်းမြို့ပြင်လည်းမထွက်ရတော့ဘူးကျွန်တော်ပြည်သူတွေနဲ့ကျွန်တော်တို့ PDF တွေကဝိုင်းထားပြီးသားနော်အဲ့တော့မြို့ပြင်မှာရှိနေတဲ့ရွာတွေအားလုံးဟာကျွန်တော်တို့အုပ်ချုပ်ရေးရန်တရာဖြစ်နေပြီပါကာဖာပါဖာပတ်သုံးလုံးပေါ့အဲ့တော့အဲ့ဒီနေရာမှာပြည်သူတွေကအဲ့လူတွေကတချို့သောလူတွေကဆက်ဆံတာကမဆက်ဆံနေအာနာပါဝါအရှင်ဝါကိုသုံးပြီးဆက်ဆံနေအခွန်ခါကောက်တဲ့ခါမှာလေတောင်းကြည့်သလိုတောင်းတယ်တရားဝင်ခွင့်လည်းရှိသလိုတရားမဝင်အဖွဲ့တွေကလည်းတောင်းနေတယ်အဲ့တော့သူတို့ကတော့တောင်းတာဆိုပြီးမယ်အခွန်ခါတောင်းတယ်ဆိုပြီးမယ်တနက်ပြပြီးတောင်းတာဖြစ်တဲ့အတွက်ဒါချင်းချောက်သလိုကြီးဖြစ်နေတာပေါ့ပြည်သူတွေကအဲ့ဒါပြည်သူတွေကဝေဖန်နေအတိအကျနေ့ချက်ကိုမင်းကိုနိုင်နဲ့
ဒါ RFA နဲ့အင်တာဗျူးမှာလည်းကိုမီးနိုင်တေချာကိုမီးကိုနိုင်တေချာပြောထားတယ်ကျွန်တော်တို့မှာလွံ့မြောက်နေမြေတွေရှိနေပြီဒါပေမဲ့ကျွန်တော်တို့မကြင်ကြတော့ဘူးပြောလိုက်ရင်တို့ကရှုံးမဲမဲပြီးရှက်ရမ်းရမ်းပြီးအဲ့ဒီရွာတွေကိုသွားပြီးဒုက္ခပေးမှာအဲ့တော့မပြောတော့ဘူးအဲ့တော့အဲ့ဒီနေထားရလဲတို့ကမြို့ပြင်လဲထွက်မရတော့ဘူးတို့အုပ်ချုပ်ရန်တရားလည်းမရှိတော့ဘူးဒါပေမဲ့ကျွန်တော်တို့တွေပဲအုပ်ချုပ်နေတာဒါလည်းကိုမီးကိုနိုင်ပြောထားပြီးသားတခါဒေါက်တာတီဆာဆန်းကပြောတယ်ကျွန်တော်တို့မှာအဖွဲတွေများနေတယ်ဒါပေမဲ့စကိုင်းမှာအဲ့ဒီအဖွဲတွေများတာလည်းမမှန်ဘူးတဲ့တော်လိုက်ရေးကအဖွဲတွေကအရင်စတယ်အဖွဲတွေကအရင်စတယ်သူတေချာရှင်းပြတယ်မတ်လမှာစတယ်ကျွန်တော်တို့ NUG ဖွဲ့တာကမေလမှာဖွဲ့တယ်နောက်ကြတယ်ပြီးမှ PDF ဖွဲ့တာနောက်ကြတယ်နော်ပြီးမှပကပပပဖွဲ့တာဆိုတာဒီဇူလိုင်ဩဂတ်လောက်မှာအများကြီးနောက်ကြတယ်ဒါပေမဲ့အဲ့ဒီတော်လိုက်ရေးကသူတို့အရင်ဖွဲ့တယ်သူတို့ရဲ့နာမည်တွေရှိတယ်ပေါ့နော်သူပြောသလိုပေါ့ဟိုတရိတ်ဆန်တွေရဲ့နာမည်တွေတော့ကုန်ပြီသူတို့နာမည်တွေပေးကြတာအခုနာမည်နဲ့ကို Facebook page တွေရှိကြတယ်ဒါပေမဲ့ NUG ပေါ်လာပြီ NUG ကနောက်ကျမှပေါ်တယ်ပြီးတော့ပကဖတွေပအဖတွေနဲ့ NUG အောက်ကိုစီယုံတဲ့အခါမှာသူတို့အများစုသောအဲ့ဒီအဖွဲ့တွေက NUG အောက်မှာရောက်ကုန်ပြီချိန်တော့ command အောက်မှာရှိနေပြီသားဒါပေမဲ့အဲ့လူတွေကသူတို့ရဲ့ငိုငိုအဖွဲ့နာမည်တွေကိုဆက်သုံးနေစေအဲ့ဒါကြောင့်လူတွေကအဖွဲ့တွေများနေတယ်ထင်နေတာတဲ့တကယ်တမ်းကျတော့ NUG အောက်မှာအများစုရှိနေပါတယ်တဲ့ပကဖပအဖတွေပြောချင်တာကဒီပါကပါပါဖာတွေကိုပဲအဲ့ဒီ local အဖွဲ့တွေကိုပဲ NUG ကပြောပြီးတော့ NUG အောက်ကိုရောက်နေပြီဒါပေမဲ့တချို့လုံးဝမပါတဲ့သူပြောတဲ့ LPDF ပေါ့နော် local PDF တွေကကြတော့ဒါသူ data အခေါ်မပါတာလည်းရှိတယ်တဲ့အဲ့ဒီထဲမှာလည်းအဖွဲ့ကြီးတွေလည်းမပါတာရှိတယ်ဒါတသက်သူရှင်းပြတာဒါဆိုရင်ကျွန်တော်တို့ကကောင်းတဲ့ဘက်ကပြန်စဉ်းစားကြည့်ကြရအောင်အဲ့လိုကိုတေစာစမ်းပြောတာရေအဲ့လိုမျိုးဖြစ်နေတာကိုပြည်သူတွေကပြောနေတာရေအဲ့ဒါအားလုံးဒီကျွန်တော်တို့အတွက်အားရှိစရာမဟုတ်ပြဘူးလားကျွန်တော်တို့အတွက်အားရှိစရာမဟုတ်ပြဘူးလားဘာကြောက်လဲကျွန်တော်တို့အစိုးရကအုပ်ချုပ်ထားလို့ဒီအစိုးရကိုအတုံးမကြဘူးလို့ဝေဖန်ခံရတာလေစစ်ကောင်စီကိုဝေဖန်တယ်ဆိုတာစစ်ကောင်စီအုပ်ချုပ်နေရတာလေဒါကြောင့်စစ်ကောင်စီကကျွန်တော်တို့ဝေဖန်လေသူအုပ်ချုပ်မှုတွေကောင်းနေပဲဘာလို့ကျွန်တော်တို့သူ့ကိုမတိုက်နိုင်လို့ကျွန်တော်တို့ဝေဖန်ဝေဖန်နိုင်တာလေအဲ့တော့ကျွန်တော်တို့အခုဝေဖန်တန်များများထွက်လာတာဆိုတာကျွန်တော်တို့အစိုးရအုပ်ချုပ်နေပြီဆိုတာဖြစ်နေတာဖြစ်တော့ကျွန်တော်တို့တွေအဲ့ဒါအောင်ပွဲမဟုတ်ပြီဘူးလားဒါကောင်းတဲ့ဘက်ကပြန်စဉ်းစားတာနော်တော့ကိုဒီစာဆိုင်ရဲ့စကားအရာ तू ကစကိုင်းမှာမြေပြင်မှာတကယ်ရှိနေတယ်လူစကားအရာအဲ့ဒီအဖွဲ့တော်တော်များများကအမိတွေက NUG အောက်ကိုရောက်သွားပြီမဲ့လေသူတို့အမိတွေနဲ့သူတို့ငိုအမိအဟောင်းကိုအဖွဲ့နာမည်အဟောင်းတွေဆက်သုံးနေတဲ့အတွက်အဖွဲ့တွေများနေတာဟာတဲ့ဒါကိုစိန်ဝင်းကပြေးချမေးတာကို तू ကပြန်ရှင်းပြတာတကယ်တမ်းကျတော့ NUG အောက်မှာအများစုပါတဲ့ဒါဆိုရင်ဒါဆိုရင်ကျွန်တော်တို့အစိုးရကစစ်ကောင်စီကိုဝေဖန်နေတာမဟုတ်ဘူးလေဘသူကိုဝေဖန်နေတာလေပတ်သုံးလုံးကိုဝေဖန်နေတာပတ်သုံးလုံးကဘသူလဲတော်လိုင်းရေးအစိုးရရဲ့အောက်ပါလူကျွန်တော်တို့အုပ်ချုပ်ရေးနေရဒါဆိုရင်အဋ္ဌိဒါမှာကျွန်တော်တို့တွေအုပ်ချုပ်နေနေပြီဆိုတာသိကြသွားပြီပေါ့မဟုတ်ဘူးလားအဲ့လိုပြန်စဉ်းစားလို့မရဘူးလားပြောပြန်ဟိုတော့ဆိုရင်ကျွန်တော်တို့ကကိုမအုတ်ချုပ်တဲ့နေရာမှရှိတဲ့အတွက်စစ်ကောင်စီကိုပဲဝေဖန်နေရတာကျွန်တော်တသက်လုံးဝေဖန်ခဲ့ကြတာဝေဖန်ရေးလေကန်ရေးနဲ့ပဲပြီးသွားတာစစ်ကောင်စီကလည်းမပြင်ဘူးလေဒါပေမဲ့အရှိတရားကစစ်ကောင်စီအုတ်ချုပ်ရတာဥကျွန်တော်တို့အဝေဖန်ခံရပြီးအခုလိုရှင်းပြပြီးဆိုရင်သေချာပြီးပေါ့ကျွန်တော်တို့အစိုးရအုတ်ချုပ်နေပြီလေဟာအဲ့ဒါစစ်ကောင်စီအတွက်အရှုံးမဟုတ်ဘူးလားဝေဖန်တာကိုပြင်ရမယ်ဒါကျွန်တော်လက်ခံတယ်နော်အဲ့တော့ကိုတေသာဆန်းကတေချာထပ်ပြီးထောက်ပြတာတစ်ချက်ရှိတယ်။တချို့သောအုပ်ချုပ်တဲ့သူတို့တွေလည်းတော်လှန်ရေးသမားတွေအဲ့ဒီအဖွဲ့တွေကနေပြီး NUG အောက်ရောက်သွားတယ်။အဲ့သူတို့ကိုနေရာပေးလို့လုပ်တာ။ရဲကလည်းရဲအစ်စင်မဟုတ်ဘူး။သူလည်းတော်လှန်ရေးသမားပဲ။သူလည်းတနက်ကြိုင်ပြီးလာတိုက်တာ။နောက်ပြီးတော့ပြည်သူစစ်ကလည်းပြည်သူစစ်အစ်စင်မဟုတ်ဘူး။တခါမျိုးပြအုပ်ချုပ်ရေးလုပ်နေတဲ့လူလည်းတော်လှန်ရေးသမားပဲ။သူလည်းမျိုးပြအုပ်ချုပ်ရေးမလုပ်ဘူး။ထိုးလီကောင်မတရားရုံးကတရားသူကြီးတွေလည်းတော်လှန်ရေးသမားတွေပဲ။သူလည်းတရားသူကြီးအစ်စ်ဥပဒေပညာရှင်တွေလည်းမဟုတ်ဘူးအလုပ်ဖြစ်အောင်လုပ်နေတာအဲ့တော့ဒီလူတွေကဒီ
So we are going to go see me see any more. Let's wait a chappy that ever my papa last way, path alone, let's wave. Any less way to the Churia Thidom Libu. Other blue me, Joe Jilibo, Chicha Lonida, Tola Yia Paula Redway, Lonida. That's why Anujima Ame Jeshida, Ouchi, Dilude, capacity, building or to Atomare, Dilude go too lone to load that kind of all. Pinani Piame, Pinari Piame. No, look, you can see the loot again. Now, let it do away. Sakame, maya buso in, diludigo, maya luleame, do the mo, Madialo de Lugo, Chimamagon, Lamamagon, Chimamagon, Chima, Lamamagon, Lama, Pieta, ye you ame, Tama, yemi you, impunity yanni, Hatolain, Calama, Dolanci, Haro, yemi you buso in, Ulu, Madialo de Lua, Pubi, a solame, and I did to top your ala umame. Ah, mammy. Pyojinaga ko tani ya chano ru alou ma be phit le chano ru a tawun yu ya de duty engineer bo a lo chano ru sei yong ma a sao wu tuku a thit saw do nago a sei yong win paw ko tacha a sao wu ko pyaung lai de pyaung lai de kha ja lo ai di a sao wu ma chano ru o win thwat da ga ri pyan tet ya de pi lo sei yong a de ke main reception lo ko de de ke main win paw so nya shin nai so yin da ga automatic pay de Bima a piani biro clone lady, Emma came out at Hare, and I'm a tema tiny there, said Judy, to be the cow, pump it. And I'm you say one yabes when paid it. Paid as well, Lunade winter lulia at the cow, carano, automated my point baby. Eddie Annie biro, a tip young lady, a cake, a tema, and I do a tip to la devore. Damajanoro, Judy Jani de Lurule. Babiasilis or General Labiro, capacity building a lobby house, General Matibu, but do latter one man on the General Chase a piano. Pianina, throw say on my PC at the time, General, a diga corbido, thin ampi dene, domo nezo corbi shambiadene. Tama, Pian, General, his own corali. Josia Jerosima, Judy Engineer, Pianina Jerosima, Pelici, the telephone, Babia General, his own cor. Elane, Edinia, Piacino. General phone call, said Judy Diga, Nyaku Nai Lama. It go went to Lumiaro. Although Luria went to see the Yamalu the Gao automated Malobene, Colonel Name, Ekaloa, Nele, the Gama Bueno. Now, General Rubera engineer at Warakaja, cool embedded Adila Dadora. Capacity building machine. Abjadana, Ovulujam. Nyai the Gomu do the home. Gomini Cole, Gomini and Yai the Gomu Amla, Loros and Malu, Luria went to Loma. A roger General who sasu di sasune, who pio di pio, who pio di pio netu in it. Yawarabo Yaro Yaware. Dame, General Gogena, capacity billions to a Tao General Solugena. A gua dilude gua ocho kind idea. Diludea, do ye look down what ya Bahamati bene? Who told I the Matanaka and Luya, totally ocho nirikaja, ocho ye and the Alan Amale, Pidu Nebulosa Samuel and Amale. Though sit out with sit out the water and edge, or me, how me, sume, Pido Edema gu yiri balari. Damuri alo pied up here to it. Along with capacity billion in a trudy along with the Nabiame, trudy me out city, same bureau trudy, Paloame, to me a tawa bale, me a lobe and gray a bale tila, and out of Belupiamas or a tila, and I'm duty. And I'm duty to a biame. Elo to a bini yama, to a sabido, Papiani, so ye, a ye you didn't elude you. You ama. Da, da money. Tama bime loto lo ni san ya ane jabe ba jaw le di lu ri a long di aso ya le ta kha ma lo bu da ma mhu da tat tat lo myanmar nai ngan ma sit tak ga be au chou la da sit tak ga won nan ni be au chou la da tam ma ayat da pi tu be to lan yi phit lo tanat kai mi lo sit tak go ma chin na lo win dai ya ni de sin tru di au chou yi yan dia si yauk da la pe tha jet be a lo e di chein ma to chou a le a lwe ma ri shi me The two are jaro, go jury balami. Titi money. That a kuma mamma, a piena nave. Da lue maribe. Dame tola yed is olo maro. Pidu de gale dago, nale musiame, pidu de nale de, taubiare, piozo de, bubiame. Abobacide, lucidile, naleame. Babule, mibima, go desa san lucini dave, go desa san rua, mibi machinide. Go me go nero, mibi machinida. Nanganaga with water duale, do it. A chow ya ya. Nanganaga says and ye did wabu, Pidu and the little meal duanida. A rope, Yoshinaga. Long up, pissa la cap. Pitara le mohu.
မြေပြင်မှာကိုတေစာဆန်းတို့လိုလူတွေအခုလိုမှန်မှန်ကန်ကန်ထောက်ပြပေးနိုင်တဲ့ကျွန်တော်တို့ယုံကြည်ရတဲ့တော်လိုင်းရဲ့ဘက်တော်သားတွေရှိနေတာပဲအဲ့တော့ဒါကိုပြုပြင်ယူလို့ရတယ်ဘာလို့ဖြစ်လာတဲ့ပေးထားချက်ရကျွန်တော်တို့တော်လိုင်းရေးရဒီလူတွေကအုပ်ချုပ်ရေးရန်တရားတဲ့ရောက်သွားတာဒီလူတွေတယောက်မှလည်းကိုတေစာဆန်းထောက်ပြသလိုတရားသူကြီးလုပ်တဲ့လူကလည်းလောပါမုခလည်းရှာလို့မရလောပုံဘုကလည်းမရှိတရားရေးနဲ့အတွေ့အကြုံလည်းမရှိဘယ်လိုပဲဖြစ်အောင်သူကလုပ်ပြနေရတဲ့တော်လိုင်းရေးကာလပဲဒါပေမဲ့ကောင်းတဲ့ရှုထောင့်ပါကြည့်ရင်ဒီလိုပြည်သူတွေများများပြောနေပြီးဆိုတဲ့ကအိတ်ဒေသတည်ကျွန်တော်တို့အစိုးရရှိနေတဲ့အုပ်ချုပ်မှုရန်နေရာရှိနေတာကိုပြည်သူကအတန်ပြန်ပြောတာဖြစ်တဲ့အတွက်တော်လန်ကြီးဟာကျွန်တော်တို့မှာလွမြောက်နေမြေရှိနေပြီးစစ်ကောင်စီအုပ်ချုပ်လို့မရတော့ဘူးကျွန်တော်တို့အုပ်ချုပ်ရေးရန်နေရာရောက်နေပြီးဆိုတဲ့အကောင်းမြင်တဲ့ဘက်ကကြည့်ရင်စစ်ကောင်စီအတွက်ဒါကြဆုံးမှုပဲမဟုတ်ပေဘူးလားအဲ့တော့ဟုတ်ပါလေဒါရီယာရှိမှာပဲလीနောက်တစ်ယောက်ကိုထက်လိုက်ရင်လည်းနောက်တစ်ယောက်လည်းအဲ့လိုဖြစ်လာနိုင်သေးတာပဲဒါတော့ကျွန်တော်တို့ရဲ့ပေးထားချက်ပဲတော်လန်ရေးရဖြစ်နေတဲ့ရန်တရားပေါ့ဟုတ်ဘူးလားကဲဦးနောက်တစ်ယောက်ကိုစားထုတ်လဲနောက်တစ်ယောက်အခုညီကိုပြောထားသလိုအဲ့လူကလည်းသူကယ်ထားသလိုထက်လုပ်ပြီးဆိုရင်အဲ့လိုမျိုးဖြစ်နိုင်သေးတာပဲပြောချင်တာတကယ်အုပ်ချုပ်ရေးရန်တရားအတွေ့အကြုံရှိတဲ့လူတွေလည်းမရှိတာလည်းရှိမယ်ရှိတဲ့လူကလည်းမလုပ်ချင်တာလည်းရှိမယ်တော်တော်မို့တို့မှာအတွေ့အကြုံမရှိသေးတာလည်းရှိမယ်။တော်မို့ကိုကျိုးရှာတာလည်းရှိမယ်။ဒါအမှန်ပဲ။ဒါပေမဲ့ကျွန်တော်တို့ကကောင်းတဲ့ဘက်ကစဉ်းစားဖို့ဟာတင်ကြတာအဲ့ဒါစစ်ကောင်စီမဟုတ်တော့ဘူး။ကျွန်တော်တို့အစိုးရဖြစ်ပြီးကျွန်တော်တို့သွားကျင်တဲ့စစ်ကောင်စီကိုအလဲထိုးထားပြီးဆိုတာဒါကောင်းတဲ့ဘက်ကစဉ်းစားလို့မရပေဘူးလား။ဒါကိုကျွန်တော်ကထောက်ပြချင်တာ။ဆိုလိုချင်တာကကျွန်တော်တို့ကိုအုပ်ချုပ်မိတယ်လို့ကိုနိုင်နေလို့ကိုအဝေဖန်ခံရတာလေကိုလူအုပ်ချုပ်နေလို့ကိုလူအတုံးမကြလို့အဝေဖန်ခံရတာအဲ့ဒါကိုကြည်ချင်းအားဖြင့်ဘာအဲ့ဒါကိုကြည်ချင်းအားဖြင့်ကျွန်တော်တို့အုပ်ချုပ်နေတာပေါ့ဒါကိုဆိုလို့ချင်တာအပြည့်ရှိရှင်းလေးပဲကိုတေစာဆန်းပြောသလိုဖြစ်လာတာများတယ်အဲ့ဒါကျွန်တော်တို့ကြောပြရမှာလीဥပ္ပီသူတွေဝိုင်းပြောတယ်တို့ကလည်းပြင်ဖို့လုပ်မယ်ဒါမှမဟုတ်ကျွန်တော်ဒီတိုင်းပဲဆက်သွားမှာပြည်သူပြည်ပြည်ဒီအဖွဲ့ကြီးကိုဖျက်လိုက်ပြန်သွားလိုက်စစ်အနာကြီးအောက်ပြန်ရောက်သွားမှာပေါ့ဒါကိုကျွန်တော်တို့ပြုပြင်ပြီးသွားမှာလीအဲ့ဒီစင်ကိုကျွန်တော်တို့မကြောဖြတ်ပဲနဲ့ဘယ်လိုလုပ်သွားမှာဘယ်သူမှလည်းမအုပ်ချုပ်ဘူးလीအခုအိမ်မှာအုပ်ချုပ်နေတဲ့ပသုံးလုံးတွေမှန်သမျှအဲ့ဒီရွာမှာရှိနေတဲ့လူမှန်သမျှအုပ်ချုပ်ရေးနယ်ပယ်ကလာတဲ့လူတယောက်မှမရှိဘူးရဲလည်းမလုပ်ဘူးရဲတင်တယ်လည်းမစင်တာဘူးရဲဆိုတာဘာမှန်းလည်းမသိဘူးရုပ်စွာဆုံးပြောရရင်ပညာတတ်တာမတတ်တာတောင်မေးစရာတွေရှိတယ်ဘာလို့တို့တော်လိုင်းကြီးမှာစစ်ကောင်စီကိုတိုက်ထားတာဖြစ်တဲ့အတွက်တို့တွေကဒီနေရာမှာတို့ကိုအစားထိုးထားရတာအဲ့တော့တို့မလုပ်ဘူးဆိုရင်လုံမဲ့လူရောရှိရလားပြောချင်တာကအချိန်မီစစ်ကောင်စီကပြန်လာသိမ်းနိုင်တာဖြစ်တဲ့အတွက်အဲ့လုံမဲ့လူကလည်းသူ့တဲ့အသက်အန္တရာယ်ရှိတဲ့အတွက်လုံရောလုံရဲရလားမေးစရာတွေအများကြီးရှိတယ်ကြိုးချင်တာကအရန်ပညာတတ်တဲ့လူအရန်စာတတ်တဲ့လူအရန်လူရည်လေတဲ့လူကမလုပ်ရဘူးဘာဖြစ်လို့ဆိုတော့တနိုင်ငံလုံးမှာနိုင်တယ်လို့မသေးကြသေးတာဖြစ်တဲ့တွေ့မတော်တဆများကောလင်းလို့ပြန်ရှုံသွားရင်ငါတို့ဘဝပြည့်ရကြည်ရဲ့ဆိုပြီးတော့ဝင်လို့မှာမဟုတ်ဘူးအဲ့တော့ရှိတဲ့လူနဲ့လုပ်နေရတဲ့သဘောရှိတယ်။သို့တော်မှန်တယ်ဒီအားနည်းချက်တွေရှိတယ်။ဒါကိုလည်းကျွန်တော်တို့ကရင်ဆိုင်ရမယ်။ဒီလူတွေကိုကျွန်တော်တို့ကထိန်းချောင်းရမယ်။ဒီလူတွေကိုအရေးယူရမယ်။ဒီလူတွေကိုအုပ်ချုပ်ရေးရန်တရားတက်အောင်သင်တန်းတွေပေးရမယ်။လေ့ကျင့်ပေးရမယ်။အဲ့ဒါမှပြောလို့ဆိုလို့မရဘူးဆိုရင်ဝန်နေပေးပြီးတော့သူတို့တွေကိုဖြုတ်ထုတ်ပြရမော။ဖြုတ်ပြီးတော့အရေးယူမှုတွေနဲ့အစားထိုးမှုတွေလုပ်ရမယ်။ဒါကိုပဲကျွန်တော်တို့ကရှေ့ဆက်သွားရမှာလी။အဲ့ဒီအတွက်ဒီအစိုးရတစ်ဖွဲ့လုံးဆင်းပေးရမယ်ဆိုတာကအဓိပ္ပာယ်မှမရှိတာ။ဒါကိုကျွန်တော်ဆိုလိုချင်တာနံပါတ်1ချက်နေ့ချက်အဲ့လိုမျိုးရှိနေတဲ့အစိုးရကအဲ့ဒီနယ်မြေမှာစစ်ကောင်စီအုပ်ချုပ်ရေးရန်တရားမရှိတော့ဘူးဖြစ်တယ်ကျွန်တော်တို့နိုင်နေပြီစစ်ကောင်စီကသူအုပ်ချုပ်နေတာလीအဲ့တော့သူအုပ်ချုပ်မှုကို
ကျွန်တော်တို့ကအလဲထိုးလိုက်နိုင်ပြီအဲ့ဒါကျွန်တော်တို့ရဲ့အောင်ပွဲပဲပေါ့မဟုတ်ပေဘူးလားအင်္ဂလိပ်လိုမရေးပါနဲ့ကျွန်တော်တို့နားမလဲပါဘူးမြန်မာလိုရေးပါအခုအင်္ဂလိပ်လိုဘာသာရေးထားတာတွေ့ရကျွန်တော်တို့နားမလဲပါဘူးနော်မြန်မာလိုဝင်ရေးပေးပါဒါကိုကျွန်တော်ဆိုလိုချင်တာဒီလူတွေအားလုံးကလည်းတော်လှန်ရေးသမားတွေပဲလို့ရမှာပေါ့အဲ့ဒီဗလွန်တီးယားတွေလုတ်ရဲမလားဥပြัฒနာကလုတ်ရဲမလားတော်လှန်ရေးမှာဥဖြစ်နေတာတော်လှန်ရေးကလုတ်ရဲမလားရန်ကုန်မှာဆိုပညာတတ်တွေအများကြီးရှိတယ်လေမလုတ်မှမလုတ်ရဲတာစစ်ကောင်စီနဲ့သူကထိတ်တိုက်မလုပ်ရဲဘူးသူတို့ကအပီးသက်နိုင်မှသူတို့ကထွက်လာမှာအခုချိန်မှာသူတို့မှမလုတ်ရဲကြတာအခုကျွန်တော်နိုင်ငံမှာပညာတတ်တဲ့ရှေ့နေတွေတရားသူကြီးတွေအများကြီးရှိတယ်အဲ့ဒီဒေသမှာသွားပြီးတော့သူတို့တာဝန်ပေးသူတို့သက်လုတ်ရဲမလားခေါ်နေတာပဲလေတရားသူကြီးလိုတယ်ဆိုပြီးတော့တရားသူလိုတယ်အုပ်ချုပ်ရေးမှုတွေလိုတယ်ပြည်သူရဲတွေလိုတယ်ဆိုပြီးတော့အန်ယူဂျီကလည်းတရားဝင်ဝန်ထမ်းတွေခေါ်နေတာပဲနိုင်ပြီးွားမှစစ်ကောင်စီမရှိတော့အရေးမယူခံရမှအဲ့ဒီပညာတတ်တွေထွက်လာမှာလေအခုလက်ရှိမှာကကျွန်တော်တို့ကတော်လိုင်းရေးမှာအုပ်ချုပ်ဖို့အတွက်လူလိုနေတယ်မလို့မှမလုပ်ကြတာအဲ့တော့ဒေသကလူမှလည်းရှိတဲ့လူတွေကလည်းမလုံချင်တဲ့လူရှိမယ်။မှန်တာပေါ့လုံခဲ့တဲ့သူလုံရဲတဲ့သူအများကြီးရှိတယ်ဆိုရင်သူတို့နဲ့တရားစဉ်းစားပြီးအဲ့ဓာတွေအားလုံးကိုအခုလိုတင်ပြပြောဆိုမှုကနေကိုတေစာစန်းလူကပြောဆိုလာမှုကနေဖြစ်လာမှာအမှန်ပဲ။အကျိမ့်တွေအပြောင်းလဲဖြစ်မှာ။အဲ့ဒါအမှန်တရားပဲ။လုံရဲတဲ့လူလုံရဲတယ်ဆိုတာကလည်းအခုလိုပဲ capacity မရှိဘဲနဲ့တနက်ကြိုင်ရုံနဲ့လည်းအုပ်ချုပ်လို့မရပြန်ဘူးလေ။မတရားသူကြီးဆိုရင်လည်းတရားသူကြီးအတွေ့အကြုံရှိရမယ်။လူမှန်နေရာမှန်ပေါ့။ဒိုဒီမဟုတ်ဟိုတနက်ကြိုင်တက်ရုံနဲ့လည်းအုပ်ချုပ်လို့မရဘူးလေ။အခုလက်တွေ့အခုကျွန်တော်တို့အဲ့ဒီအခက်အခဲကိုရင်ဆိုင်နေရတာ။တနက်ကြိုင်တက်ရုံနဲ့အုပ်ချုပ်လို့မရတာ။သူမှအုပ်ချုပ်ရေးအတွေ့အကြုံမရှိဘူး။ရဲလုံငန်းအတွေ့အကြုံမရှိဘူး။ပြည်သူနဲ့ဘယ်လိုဆက်ဆံရမယ်ဆိုတဲ့အတွေ့အကြုံမရှိဘူး။အဲ့ဓာဒီအားလုံးကိုပြည်သူနဲ့ဘယ်လိုဆက်ဆံရမလဲပြည်သူကိုဝန်ဆောင်မှုပေးနေတာပါငါတို့ဒီဝန်ဆောင်မှုလုပ်နေတာပါပြည်သူကိုပဲ service ပေးနေတာပါအဲ့ဓာမျိုးဖြစ်အောင်ကျွန်တော်တို့ကလှုပ်တက်တဲ့လူလှုပ်နိုင်တဲ့လူလှုပ်ရဲတဲ့လူသုံးခုလုံးပြည့်စုံရမှာလीလှုပ်ရဲတဲ့ဟာသူတို့ဖယ်လိုက်ငါတို့လည်းတနက်ကြိုက်တယ်ငါတို့လှုပ်ရဲတဲ့အဲ့ဒါဆိုအတူတူပဲပြန်ဖြစ်မှာပေါ့ပြောချင်တာကအဲ့ဓာဒီအားလုံးကိုသင်တန်းပေးရတော့မှာဒါကြောင့်တောင်းပလောင်ဆိုရင်အုပ်ချုပ်ရေးသင်တန်းတွေရဲသင်တန်းတွေအကုန်ပေးနေပြီပြောချင်တာကဒါကလူတိုင်းလုံးလို့ရတဲ့အလုံးမဟုတ်ဘူးပြည်သူတွေနဲ့ဆက်ဆံနေဆိုတဲ့လူကအလွန်အမတန်စိတ်ရှည်တဲ့လူစကားပြောကြွကျင်လိမ္မာတဲ့လူပါနဲ့တဲ့လူမှပြည်သူနဲ့ဆက်ဆံလို့ရတာအဲ့တော့အထူးသဖြင့်လက်နက်ကင်ထားတဲ့စစ်သားတွေကပြည်သူနဲ့ဆက်ဆံလို့မရဘူးပြောချင်တာကအဲ့ဒီနေရာတွေအားလုံးဒီအဲ့ဒီပါကဖတွေပါအဖတွေပါလဖတွေနေရာအားလုံးဒီအယက်သားနိုင်ငံရေးပို့စီကျွန်တော်ပြောသလိုဒီနိုင်ငံမှာရွေးဒီရွေးကောက်ပွဲဖြစ်တာဆိုတာမြို့နယ်ရွေးကောက်ပွဲဆိုတာအယက်သားနိုင်ငံရေးသမားတွေမြို့နယ်အချင်းလာအုပ်ချုပ်တာဒါပေမဲ့အခုတော်လိုင်းရေးကာလဖြစ်တာဖြစ်တဲ့အတွက်အယက်သားနိုင်ငံရေးသမားတွေကလည်းမရှိသေးဘူးအရေးချင်းရှိတဲ့လူတွေကလည်းမရနိုင်သေးတဲ့အခါမှာအလို့ဖြစ်အောင်အတွက်ပဲယာယီအုပ်ချုပ်ရေးရန်တရားတကူကိုဖန်တီးထားတဲ့သဘောပဲပြောချင်တာကစစ်ကောင်စီအုပ်ချုပ်ရေးရန်တရားကိုမောင်းထုတ်ပြီးတဲ့အခါမှာလစ်ဟာနေတဲ့အုပ်ချုပ်ရေးရန်တရားကိုတိဆောက်ထားတဲ့သဘောပဲအခုလိုအားနည်းချက်တွေဝေဖန်မှုတွေအများကြီးဖြစ်လာပြီဆိုပြုပြင်ရမှာဒါအမှန်ပဲမအလဲအစားထိုးရမှာအလဲထိုးရမှာလုတ်ကိုလုတ်ရမှာအဲ့ဒါကိုကိုတေစာဆန်းကထောက်ပြတာဒါဒီအချက်တိအမှန်ပဲနောက်တစ်ချက်ကဗျောင်းပြန်စဉ်းစားတာကျွန်တော်တို့ဗျောင်းပြန်စဉ်းစားလိုက်ရင်ကျွန်တော်တို့တော်လိုက်ရနိုင်နေတာပေါ့တော်လိုက်ရနိုင်နေတာမဟုတ်ဘူးလားစစ်ကောင်စီအုပ်ချုပ်ရေးမရှိတော့လို့ကျွန်တော်တို့အုပ်ချုပ်နေလို့ဝေဖန်ခံရတာလေအဲ့တော့ကိုယ့်ကိုဝေဖန်တဲ့လူများလာပြီဆိုတော့ကိုအုပ်ချုပ်နေရပြီဆိုတာသိကြသွားပြီလေဒါဖြစ်လို့လေဒီမိုကရေစီလက်ထက်မှာလေအဝေဖန်ခံရမှာပဲဝေဖန်တိုင်းဆင်းပြီးစရာအကြောင်းမရှိဘူးလေရွှေရှိစုနဲ့မကောင်းဘူးကျွန်တော်လည်းပြောနေတာပဲပြောတဲ့သူဆင်းပြီးမှာမဟုတ်တာဥပဒေလမ်းကြောင်းရပဲသူတို့အုပ်ချုပ်ပုံတွေနဲ့သူတို့ရဲ့ရွေးကောက်ပွဲတွေနဲ့သူတို့ရဲ့အစိုးရဥပဒေရှိတဲ့ဥပဒေနဲ့သွားကြရတာ။အပြောစရာရှိတယ်။ဒ
တရားစီရင်စနစ်နဲ့ထိန်းချုပ်ဖို့လိုအပ်တယ်။ဒါပေမဲ့ဒီနေရာမှာတရားရုံးလို့တာလို့တမန်ကန်တဲ့တရားသူကြီးတွေရဖို့လို့အဲ့ဒါတွေအားလုံးလဲအချိန်နေပေးရင်တော့လုပ်လို့ရတယ်။အချိန်နေမပေးရင်တော့မရသေးဘူးပေါ့အဲ့တော့ဒါကိုဆိုလို့ကျင်တာအဲ့ဒါလေနော다고소로진다에러다디다빠떠로네빠따비고대사산조아라바에러시카운시어쩌이깬신마미마나이간깬신마리အဲ့တော့ရန်ကုန်သားတွေဝေဖန်မခံဝေဖန်လို့မရသေးဘူးမန္တလေးသားတွေဝေဖန်လို့မရသေးဘူးရန်ကုန်သားတွေကပါ NUG ပသလုံးတွေဝေဖန်တဲ့အချိန်အထိကျွန်တော်တို့စောက်ရအောင်ပါမန္တလေးသားတွေကပါပသလုံးတွေမကောင်းဘူးဝေဖန်တဲ့အချိန်အထိကျွန်တော်တို့စောက်ရအောင်ပါနေပြည်တော်သားတွေအေယာဝတီသားတွေမန္တသူတို့ရဲ့ပသလုံးတွေကအခုလိုစကိုင်းလိုပဲတနက်နေ့တနနေ့မတရားကျွန်တော်တို့ကိုအနိုင်ကျင့်ပါတယ်ကျွန်တော်တို့ကိုမတရားအခွင့်အရေးကောက်ပါတယ်လူဘာဝနေပါတယ်ဆိုတော့အဲ့ဒီအသံတွေထွက်လာမှာကျွန်တော်တို့ဒေါ်လာရေးပြီးမှလေဆိုလိုချင်တာကအဲ့ဒီဒေသတွေမှာစစ်ကောင်စီကင်းစင်မှဒေါ်လာရေးပြီးမှအဲ့တော့စစ်ကောင်စီကင်းစင်ဖို့စကိုင်းမကွေးမှာအန်ယူဂျီလောက်သွားတာမဟုတ်ဘူးဒေသခံဥပသုံးလုံးတွေကပဲတိုက်သွားတာလိုကယ်တွေပေါ့တချို့လဲပသုံးလုံးမှာမပါတဲ့လိုကယ်တွေပေါ့လိုကယ်အဖွဲ့ကြီးအဖွဲ့သေးတွေပေါ့အဓိကကအခုလို့သူတို့ဝေဖန်ရတာအခုလို့သူတို့ကိုပသုံးလုံးကိုကောက်ကောက်ပြောနိုင်တာပြောခွင့်ရတာစစ်ကောင်စီမရှိလို့လေ right အဲ့ဒါကိုကြည့်ရင်စစ်ကောင်စီမရှိမှကျွန်တော်တို့ဒီလိုအဝေဘန်ခံရမှတော်လိုင်းရေးနိုင်ပါတော်လိုင်းရေးပြီးပါပြောချင်တာကဒီချိန်မှာကြိုက်တဲ့အစိုးရအဖွဲ့လားဖွဲ့အပေါ်ကပဲဖွဲ့ဖွဲ့အောက်ကပဲဖွဲ့ဖွဲ့ဒီပြဿနာရှိလို့ရှိမယ်ဘာလို့အုတ်ချုပ်ရေးရန်တရားရဲ့လက်ဟာမှုဖြစ်ကိုဖြစ်မှာပုံမဆိုးလာဘူးတားဖို့ပဲရှိတယ်။ဘာဖြစ်လို့လဲ?အုတ်ချုပ်ရည်အတွေ့အကြုံမရှိတဲ့လူတစ်စ်တွေကလူတစ်ပြည့်လက်နဲ့ကင်ထားတဲ့လူတွေကအုတ်ချုပ်ရည်ဝင်လုံနေကြလို့လူမှန်နေရာမှန်မရှိလို့ပဲ။ဒါဆိုရင်အဲ့လူတွေအားလုံးဝေဖန်အခုဝေဖန်နေတာပွက်လုံးညံအောင်အတန်တွေထွက်နေတာကျွန်တော်တို့အတွက်ကောင်းကျိုးလေ။အာတော်လန်ရည်ရဲ့အောင်ပွဲလေ။တော်လန်ရည်ရဲ့အောင်မှတ်လေ။ပြောချင်တာကဒီတောင်ထွက်တာ။အဲ့လိုမျိုးအဝေဖန်မဝေးပန်းနိုင်သေးဘူးအတမထွက်သေးတဲ့ဒေသတွေကတော်လန်ကြီးက0မှာပဲရှိနေတာလေရန်ကုန်မန္တလေးအေရဝတီပဲခူးမွန်ပြည်နယ်ဘာဖြစ်လို့လဲဝေးပန်းခံဝေးပန်းပြီးဆိုတဲ့ကဘယ်သူပဲအုတ်ချုပ်အုတ်ချုပ် NUG မကလို့ဗျာအမေရိကန်အစိုးရပဲလားအုတ်ချုပ်အုတ်ချုပ်ပြောချင်တာတော်လန်ကြီးကာလာမှာဒီပြဿနာရှိမှာပဲလေဘာလို့ gap မှာမတူတာအဲ့တော့မဝေပန်အခုတည်းအဝေပန်မရှိသေးတဲ့ဒေသတွေကတေးကြတာပေါ့စစ်ကောင်စီရှိနေသေးလို့ပဲ
ဘာသူတို့ဝေဖန်စရာအန်ယူဂျီမှမရှိတာဝေဖန်စရာပတ်သုံးလုံးမှမရှိတာဝေဖန်စရာလက်နက်ကင်တွေလူဘာဝတယ်လို့ပြောဖို့သူတို့ဒေသမှာရှိမှမရှိတာဝေဖန်စရာလက်နက်ကင်တွေအခွန်အောက်တွေကောက်လို့မှမရသေးတာအခုအခွန်အောက်တွေကောက်လို့ရနေတယ်ဆိုတဲ့ကစစ်ကောင်စီမရှိလို့ကောက်လို့ရတာလीအဲ့တော့တော်လာရေးပြီးဖို့ဆိုတာစစ်ကောင်စီရဲ့အုတ်ချွေရန်တရားပြီးမှပျောက်မှပြီးမှဒါဆိုရင်စကိုင်းကတောင်းဝန်ကြီးနေပြီစကိုင်းသားတွေတောင်းဝန်ကြီးနေပြီအညာဒေသကတောင်းဝန်ကြီးနေပြီအဲ့တော့အဲ့ဒီ concept ကပေါ့အဲ့ဒီအတွေးခေါ်ကနေကျွန်တော်တို့သွားလိုက်ရင်ဂျန်နေဒေသတွေကအတန်မထွက်ဘူးဆိုတာစစ်ကောင်စီပဲရှိနေလို့ပေါ့နောက်တစ်ချက်အဲ့ဒါနဲ့ပဲကျွန်တော်ဆက်ဆက်ပြီးစဉ်းစားမှာဘာကြောင့်ကရင်ပြည်နယ်ကချင်ပြည်နယ်ရှမ်းတော့ထားပါဥပမာပါရှမ်းပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်မှာတဒံနဲ့ထွက်နေတာလေဘာလို့တဒံလဲထွက်နေတာလဲဘာကြောင့်ရန်ကုန်မန္တလေးနေပြည်တော်စကိုင်းကအစတဒံလဲမထွက်သေးတာလဲဘာလို့တဒံလဲမထွက်တာလဲရခိုင်မှာဆိုအေးကတခွန်းပဲပြောတယ်ငါတို့ရခိုင်နိုင်ငံတော်ကြီးရခိတလန်းစီတီထောင်မယ်ဆိုဘယ်သူမှအတန်မထွက်တော့ရခိုင်နိုင်ငံကြီးသမားတွေအတန်ပိတ်နေကချင်မှာကချင်ကငါတို့ဖက်ဒရယ်ဒီမိုကရေစီတီဆောက်မယ်ကချင်နေအကုန်အတန်ပိတ်နေတယ်ကချင်ဘယ်နိုင်ငံကြီးသမားမှအတန်မထွက်ဘူးကရင်ပြည်နယ်မှာကရင်ကတော်လှန်ရေးလုပ်မယ်အခုအာဏာရှင်ကိုအမြင့်ဖြတ်မယ်ဖူတိုစောတော်နီးပြောတယ်ကရင်နေအကုန်လုံးအတန်ပိတ်နေတယ်ကင်းနိုင်ငံရေးသမားတွေအသံတရောက်မှမထွက်ဘူးချင်းပြည်နယ်မှာချင်းတန်ရေးသမားတွေအသံတရောက်မှမထွက်ဘူးချင်းမှာကွဲတာလက်နက်ကင်ကွဲတာနိုင်ငံရေးကွဲတာမဟုတ်ဘူးရှမ်းပြည်နယ်မှာရှမ်းနိုင်ငံရေးသမားတွေအသံလုံးဝမထွက်ဘူးတဒံနဲ့ပဲသူတို့ကစစ်ကောင်စီကိုတိုက်မယ်ဆိုရင်တဒံနဲ့ထွက်တယ်ဘာလို့ကျွန်တော်တို့ပြည်မဖြစ်တဲ့ရန်ကုန်မန္တလေးဧရာဝတီမွန်မှာပါတယ်ဘာလို့အတန်မျိုးစုံထွက်နေတာလဲအဲ့လိုရန်လိုတဲ့ comment ဆိုရင်တခါလေးပိတ်ပါတယ်နော်သူတို့ပြည်သူချပြရင်စစ်ကောင်စီကဘုံလက်ကျဲလိုက်မှာပေါ့ချပြတဲ့နာပဲချပြမယ်ဒါစည်ရေးကာလလေးရန်သူရှိနေတယ်အဲကြောင့်ကျွန်တော်ထောက်ပြနေတာလေဘာကြောင့်ရခိုင်ကပွင့်လင်းမြင်သာမှုမရှိဘူးလို့ရခိုင်ပြည်သူတွေကမမေးတာလေမိကုံဘာကြောင့်ကချင်နေပွင့်လင်းမြင်သာမှုမရှိဘူးကချင်နေပတ်စံပဲရတယ်လဲဆိုပြီးတော့ဘယ်သူမှဘာလို့ကချင်နေစည်ရေးမစစ်တာလဲကချင်နိုင်ငံရေးသမားတွေဘာလို့အတန်ပိတ်နေတာလဲဘာကြောင့်ကရင်နေပတ်စံပေရရတယ်လေကရင်နိုင်ငံရေးသမားတွေဘာကြောင့်ဖြစ်တယ်ဘာကြောင့်ကရင်နိုင်ငံရေးသမားတွေအသာပိတ်ဘာပြည့်လို့ဒီပြည်မကလူတွေပဲအခုပဲတယောက်တက်ရင်နေပြီဘာကြောင့်အသာထွက်နေတာလဲဒါကျွန်တော်တို့စဉ်းစားဖို့ကောင်းတဲ့အချက်တစ်ချက်ပေါ့အေးကပြောတယ်ရခိတလန်းစင်ရခိုင်လွမြောက်ရင်ရပြီဆိုရခိုင်ပြည်သူတွေအားလုံးဒီလွမြောက်ကြင်တာလုတ်ပြိမဲ့လူဆိုရင်ချပဲလုတ်ပဲငါတို့ဝင်မပါဘူးပြီးမှငါတို့နိုင်ငံရေးသမားပါလို့ရမှာဆိုသူတို့သိတယ်စစ်ကောင်စီမရှိတော့ရင်ရခိုင်မှာအေးအုပ်ချုပ်လိုက်တာနဲ့ရခိုင်နိုင်ငံရေးသမားတွေပါခွင့်ရလာမှာရခိုင်နိုင်ငံရေးသမားတွေသိအဲ့ဒီအချိန်ကိုထိုင်ဆောက်တယ်ဘာကြောင့်ကျွန်တော်တို့ပြည်မလူတွေကဥ transparency မရှိဘူးလို့ဘာလို့ပြောနေဘာကြောင့်ရခိုင်ဝင်ကြတော့ရခိုင်တွေကမမေးတာလဲဘာကြောင့်အေးမြန်မာနိုင်ငံရေးသမားတွေနဲ့အေး CSO တွေကအများဆုံးအသံထွက်နေတာလဲဘာကြောင့်လို့ထင်လဲညှို့မှုသာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီညှို့မှုကဒီတိုင်းမရဘူးလေ
ตูญีเด็ดတစ်ချက်ရှိတယ်အဲ့ဒီမွန်ပြင်းနေဟိုအဲ့ဒီတိုင်းရင်းသားတွေပေါ့ရခိုင်ကချင်းကရင်ကရင်နီချင်းဟိုဒလန်တချို့ကြောင့်မဟုတ်ဘူးဒလန်တချို့ကြောင့်မဟုတ်ဘူးမဟုတ်ဘူးအဲ့ဒါလည်းမဟုတ်ဘူးအဲ့ဒါနှိမ့်ချပြီးပြောတာအဲ့ဒီ comment ကိုကျွန်တော် remove လုပ်ပါတယ်အဲ့ဒါမတရားပြောတာဘာကြောက်လဲစစ်ကောင်စီသူတို့ကိုမတရားအုပ်ချုပ်ခဲ့တာကိုနှစ်ပေါင်း90ကျော်သူတို့ခံစားထားပြီးဖြစ်တဲ့အတွက်အချိန်တစ်ခုရသွားပြီးဖြစ်တဲ့အချိန်မှာအဲစစ်ကောင်စီမရှိရင်ပြီးရောတိုက်နိုင်တဲ့ကောင်လားတိုက်ငါတို့မဝင်ပါဘူးမင်းတို့ဝိုင်းပတ်ဖို့မယ်ဆိုတဲ့တညီတညာတဲ့စိတ်ပြည်မမှာကစစ်ကောင်စီမရှိရင်မရဘူးဆိုတာအားလုံးတညီတညာတဲ့ဖြစ်ဖို့ကအခုတောင်မဖြစ်သေးဘူးအချိန်လိုသေးလို့ပဲပြောချင်တာကစစ်ကောင်စီရဲ့တက်ကိုသူတို့ကနိုင်ငံခြားသားလို့ထင်တာကိုလူလို့မထင်ဘူးဒါကြောင့်စစ်ကောင်စီကိုတက်ကိုတိုက်မယ်ဆိုရင်သူတို့နိုင်ငံရေးယုံကြည်ချက်တွေဘလောက်ကွဲကွဲသူတို့သဘောထားတွေဘလောက်ကွဲကွဲဝိုင်းတိုက်တာဝိုင်းကန်ထုတ်တာဝိုင်းပြီးတော့တရေမပေးဘူးစစ်ကောင်စီကိုတင်ပြီးအကုတ်ဝိုင်းဆိုတာဘာဖြစ်လို့လဲသူတို့ဒီစစ်ကောင်စီကိုသူတို့ပြည်နိုင်သူတို့ပြည်နယ်ကိုလာရောက်ကျူးကျော်ထားတဲ့ကျူးကျော်သူကိုလိုနီလုပ်တဲ့လူဆိုတဲ့တသိဥစစားတဲ့မြင်းနေတာပြောချင်တာအဲ့ဒီစစ်ကောင်စီကလည်းအဲ့ဒီအုပ်ချုပ်သူလူတန်းစားကလည်းသူတို့ပြည်သူတွေကိုရဲရဲဆက်ဆက်ဖိနှိပ်ထားတာခွဲဒီမီးရှို့ထားတာရက်ဆက်ထားတာတွေအားလုံးသူတို့ရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်တွေဆုံးရှုံးလွတ်လပ်ရေးဆုံးရှုံးနေတယ်ဆိုတဲ့ခံစားချက်သူတို့မှာတဒဏ်နဲ့ညီနေတာပြည်မမှာအဲ့ဒီလိုမညီသေးဘူးပြည်မကနိုင်လူတွေကနိုင်ငံရေးဆုံးရှုံးနေတယ်လို့လည်းမမြင်သေးဘူးမမြင်တဲ့လူရှိသေးတယ်ဒါကိုဆိုလို့ချင်တာပြည်မကလူတွေကစစ်ကောင်စီကိုကျူးကျော်တဲ့လူတွေလို့လည်းမမြင်သေးဘူးပြီးတော့ဒီစစ်ကောင်စီကိုတိုက်နေတဲ့အဖွဲ့ကဝိုင်းတိုက်ရမယ်ငါတို့နိုင်ငံရေးသမားတွေအတန်ပိတ်ထားပြီးဝိုင်းပန့်ပိုးမယ်ဆိုတဲ့တိုင်းသားတွေရတဲ့စည်းလုံးညွှန်းမှုမျိုးကိုလည်းမရသေးဘူးအဲ့တော့ရခိုင်သားတွေကချင်သားတွေကရင်သားတွေကစစ်ကောင်စီကိုနိုင်အောင်ချရင်ပြီးရောငါတို့နိုင်သမားပတ်စံသူမင်းတို့စေးရင်လည်းမစေဘူးမင်းတို့ကြိုက်တာလို့ကွာချငါတို့လည်းဝင်ကူမယ်ဝေလည်းမဝေပန်ဘူးမင်းတို့ကန့်လည်းမကန့်ကွက်ဘူး transparency လည်းမတောင်းစေးရင်လည်းမစေဘူးအဓိကစစ်ကောင်စီမောင်းထုတ်ရင်ပြီးရောငါတို့ရခိုင်နိုင်ငံကြီးဖြစ်အောင်မင်းတို့လုပ်ပေးရင်ရပြီကချင်နိုင်ငံတော်ကြီးလည်းဖြစ်အောင်လုပ်ပေးရင်ရပြီကရင်နိုင်ငံတော်ကြီးဖြစ်အောင်လုပ်ပြီးရပြီကျွန်တော်ခွဲထွက်မယ်လို့ဆိုလိုချင်တာမဟုတ်ဘူးနော်ပြည်မမှာအဲ့လိုစိတ်မရှိသေးဘူးအဲ့လိုစိတ်ရှိလာရင်ဘယ်သူမှသွားလို့သွားသူအဲ့ဒီအဖွဲ့တွေပေါ်လာမှာသွားသူအလိုလိုစစ်ကောင်စီကိုဝိုင်းတိုက်မယ်အဖွဲ့တွေပေါ်လာမယ်အဲ့ဒီအဖွဲ့မှာသူတို့ရဲ့ဒေသကိုမရရအောင်သူတို့အခြေပြန်ချမယ်အဲ့ဒီကနေစစ်ကောင်စီကိုမရရအောင်တိုက်မှာရခိုင်လည်းစားဖွဲ့တဲ့အချိန်မှာရခိုင်မှာနေလို့မရဘူးကချင်ရတဖွဲ့တယ်အခုမရအခုရခိုင်မှာပြန်အခြေလေပြန်ချတာပဲဆိုလိုချင်တာကစစ်ကောင်စီကိုအဲ့ဒီရခိုင်သားတွေကချင်သားတွေလို့မြင်တဲ့အမြင်မျိုးပြည်မသားတွေအားလုံးမရသေးဘူးစကိုင်းမှာရသွားပြီစကိုင်းမှာရသွားပြီဒါကြောင့်စကိုင်းမှာကစစ်ကောင်စီကိုနှွာမယ်ဆိုတာကြီးပဲစကိုင်းကဥတယ်ပေါ့ညီတယ်ပေါ့ပြောချင်တာကအဲ့တော့စစ်ကောင်စီကိုအဲ့လိုမျိုးအနေအထားနဲ့စိတ်သက်ရှိမှကျွန်တော်တို့ဒီဒဏ်နဲ့ထွက်မှာအခုအများဆုံးဝေဖန်နေတာပြည်မကနိုင်ငံရေးသမားတွေပြည်မရဲ့ CSO တွေပြည်မကစောက်ကြည့်ဝေဖန်သူတွေအများစုက NUG က transparency မရှိပါဘူး NUG ကဘာဖြစ်ပါတယ်ပြောနေတာဘာကြောင့်အဲ့ဒီတိုင်းရင်းသားတွေကမပြောလဲသူတို့အဲ့ဒီဒါဆိုရင်မေးစရာရှိတယ်အေးအေးနဲ့အတိုင်းသားတော်လိုင်းအဖွဲ့တွေနဲ့ကားကိုအဲ့လိုအလွဲသုံးစားလုပ်တာတွေမရှိပဲနေမလားရှိမှာပေါ့သူတို့လည်းလူသားတွေပဲသူတို့လည်းစစ်ကောင်စီအောက်မှာကြီးပြင်းခဲ့တဲ့လူပဲသူတို့အဲ့ဓာတွေအားလုံးလစ်လျူရှူတာတွေအဓိကကဒဒန်လဲထွက်အောင်သူတို့နေတယ်ဘာကြောင့်လဲစစ်ကောင်စီကိုအရင်သူကတိုက်ထုတ်ကြတယ်
သူတို့ကဘယ်လောက်ထိတောင်ဖြစ်လဲဆိုရင်စစ်ကောင်စီမရှိရင်ပြီးရောဘယ်စနစ်ချင်းပြည့်ပြည့်သူတို့ကလက်ခံမယ်ဆိုတဲ့သဘောမျိုးတောင်ရှိတယ်။ဘာဖြစ်လို့လွတ်လပ်ရေးယူမယ်သဘောမျိုး။သူတို့ကစစ်ကောင်စီကိုကိုလိုနီပုံစံနဲ့ကိုမြင်နေပြီ။အဲ့လောက်မြင်အောင်လဲစစ်ကောင်စီကလှုပ်ထားလိုက်ပြီ။သို့တော့အဲ့ဒီအနေထားကနေမှသူတို့ဒီဒီမိုကရေစီကိုပြဋ္ဌာန်းပါမယ်ရှောက်လန်းပါမယ်လို့ဖက်ဒရယ်ကိုရှောက်လန်းပါမယ်လို့အဲ့တိုင်းရင်းသားတွေကဦးစားချုပ်ချုပ်ပေးတာကျွန်တော်တို့ကကျေးဇူးတင်ရမှာ။အဲ့ဒီစိတ်ကိုမရသေးတာပြောချင်တာကစစ်ကောင်စီအုပ်ချုပ်ရေးရန်တရားရှိနေသူတွေမလွတ်လပ်ဘူးအဲ့ဒီစစ်ကောင်စီအုပ်ချုပ်ရေးရန်တရားကိုအပြင်ကလာတိုက်လို့မရဘူးအတွင်းကတိုက်ထုတ်မှရမှာအဲ့ဒါအရှိတရားပဲအဲ့တော့အပြည့်အရှင်းရှင်းလေးစစ်ကောင်စီကိုကိုဒေသမှာအပြင်ကလာတိုက်လို့မရဒေသကအတွင်းလူကတိုက်ပြီးမှအပြင်ကလူက reinforcement ပူးပေါင်းဆောင်ရွက်ပြီးတိုက်မှရမှာအဲ့ဒါစကိုင်းကတက်သေးပဲကရင်ကတက်သေးပဲကချင်ကတက်သေးပဲကရင်မှာတော့သူဘယ်နဲ့ဖွဲ့ပဲကွဲကွဲတမူဝိပန်နဲ့သူတို့တိုက်နေတာအမှန်ပဲသူတို့လက်နဲ့တော့ကင်နေတာတော့အမှန်ပဲတော့သူကိုကျိုးရှာတာတက်တက်ကိုဒီမာကစစ်ကောင်စီကိုတကယ်အုပ်ချုပ်ရေးတရားကိုတိုက်ဖို့အတွက်သူများကိုစောင့်နေမဲ့စားကိုတွေကထားလုံးမရမှာပြီးမှ reinforce လုပ်ရမှာအဲ့လိုထားလုံးဖို့အတွက်ကိုကိုအုပ်ချုပ်နေတဲ့လူတွေကိုမကြည့်ကျင်လောက်အောင်အခုလိုမဖြစ်မနေတွန်းလှန်ရမယ်ဆိုတဲ့စိတ်လေးတွေပေါ်လာမှပို့ပြီးတော့အောင်မြင်လာမှာအဲ့တော့ဘာကြောက်တိုင်းရင်းသားတွေကဒသန်လဲထွက်နေတာလေဘာကြောက်တိုင်းရင်းသားတွေကသူတို့အဖွဲ့တွေကိုသူတို့ပြန်မဝေပန်းတာလေဒီချိန်မှာဘာကြောက်ကျွန်တော်တို့ပြည်မကလူတွေပဲကိုယ့်အဖွဲ့ကိုပြန်ဒါတော့များများဆိုဝေပန်းနေတာဘာကြောက်လဲအထူးသဖြင့်ဗျာရခိုင်မှာနိုင်ငံရေးပါတီတွေအများကြီးရှိတယ်ဗျာနော်အားလုံးသိပါတယ်ဒေါက်တာအေးမောင်တို့နဲ့ငကိုသူတို့ပါတီအဟောင်းနဲ့ကွဲသွားကြတယ်ရှိတယ်ပြီးတော့ဦးအေးတောင်တို့ရဲ့နိုင်ငံရေးပါတီတွေလည်းရှိတယ်သတိပုဂ္ဂလတွေလည်းရှိတယ်မဆာလာပါတီတွေလည်းရှိတယ်အခုတို့ပြောတဲ့88အုပ်စုတွေလည်းရှိတယ်ဒါမဲ့လုံးဝအေးအေးကိုဝေဖန်တာသက်သန်တော့မကြောက်ဘူးသူတို့ကောမဲ့ကချင်မှာကချင်နိုင်ငံရေးသမားတွေအများကြီးရှိတယ်ဒါမဲ့သူတို့အေးအေးကိုဟိုဒီ KIA ကိုဝေဖန်တာမရှိဘူးသူတို့ကောကရင်မှာလည်းသူတို့အခြေချင်းဝေဖန်တာမရှိဘူးသူတို့ပြောနေတဲ့ BGA တွေပါတယ်သူတို့လည်းမဝေဖန်ဘူးသူတို့ကောကင်ကြီးနေတဲ့ဒုံကြီးကောင်းမယ်ဘာကြောင့်သူတို့တဒန်နဲ့ထွက်နေတာလဲသူတို့ဒီခံခဲ့ရတာအရန်များလာပြီးဖြစ်တဲ့တွေ့စစ်ကောင်စီဆိုတဲ့ဒီအုပ်ချုပ်ရေးရန်ရားကိုသူတို့ကရန်သူလို့လုံးဝမြင်သွားပြီဘလို့မအဲ့လူတွေနဲ့ပူးတွဲပြီးတော့အဲ့ဒီလူလက်အောက်မှာမနေချင်းပြီးတော့အဲ့လူတွေနဲ့အတူတကွာစီးဝါရှာစားမယ်ဆိုတဲ့စိတ်ကိုမရှိတော့ဘူရှာမြတ်ပါပါစေအဲ့ဒီလူတွေနဲ့တော့ငါတို့ပေါင်းမစားဘူးကွာစီးပွားမရှာဘူးအဲ့လူတွေကိုတိုက်ထုတ်လို့ရရင်ဘယ်ကောင်တိုက်နိုင်လဲတိုက်နိုင်တဲ့လူငါတို့ကအားပေးမယ်တိုက်ဘိုးဝေပန်ဘူးငါတို့လိုချင်တာပေးမယ်အဲ့ဒါကြောင့်တိုင်းသားဒေသတွေမှာတမျိုးပြီးတမျိုးရနေတာရခိုင်ရလာကြောင့်တမျိုးပြီးတမျိုးရနေတာသမားလေးစီရီယန်စားတာတော်လိုင်းကြီးပဲလေတော်လိုင်းကြီးစားပြီဒါပေမဲ့လက်ရှိဖြစ်နေတာကလက်ရှိရှိတဲ့အနေအထားကိုပြောတာလေဘာကြောင့်တဒန်နဲ့မထွက်တိုင်းကြတာလေဘာကြောင့်တိုင်းသားတွေကအဲ့ဒါကျွန်တော်စဉ်းစားမယ်အခြေကြပြီလေတော်လိုင်းကြီးလောက်တာချင်းအတူတူတိုင်းသားလက်နက်ကင်တွေကတိုင်းသားအုပ်ချုပ်ရေးအဖွဲ့တွေကလည်းသူတို့မှလည်းကျွန်တော်တို့အန်ယူဂျီလိုပဲအားနည်းချက်ရှိမှပဲမရှိစရာမရှိဘူးသူတို့လည်းလူသားတွေပဲဘာကြောင့်သူတို့အခုလိုအသံမထွက်တာလေသူတို့ကအဓိကနဲ့တာမညာကိုခွဲခြားပြီးမြင်တယ်လို့ကျွန်တော်ကယူဆတယ်။အဲ့တော့အဓိကနဲ့တာမညာကိုခွဲခြားပြီးမြင်တယ်လို့ကျွန်တော်ကယူဆတယ်။
ဖုံးလိုက်ချက်ချက်နေဟာလားအခုရောကောင်းပါပြီလားမဟုတ်ဘူးပြည်သူတွေနာမခံခြင်းလို့မဟုတ်ဘူးအဲ့ဒီရေချိန်ပေါ့တိုင်းသားဒေသတွေမှာရထားတဲ့ရေချိန်ကပြည်သူတွေမရသေးဘူးဟိုကခံရတာကြာပြီအဲ့တော့အခုကတော့ကျင်တာကမညီဒူးမညီသေးဘူးပေါ့ဗျာနော်တိုင်းသားဒေသဒီမှာသူတို့ကဘလောက်စဉ်းစားလဲဆိုရင်စစ်ကောင်စီမရှိရင်ပြီးရောဘုချစ်သူအုပ်ချုပ်လဲသူတို့ကလက်ခံမှာဘုချစ်သူမဟုတ်တာလုပ်နေမှန်းသိရင်လဲသူတို့ကလက်ခံအောင်မှာစစ်ကောင်စီမဟုတ်ရင်ပြီးရောအဲ့လိစိတ်သက်ရှိတယ်သူတို့မှာဘုချစ်သူမဟုတ်တယ်လို့ကျွန်တော်တခွန်းမှမပြောဘူးနော်ဘုချုပ်ရွှေစစ်မဟုတ်တာလုပ်နေတယ်ဒါပေမဲ့စစ်ကောင်စီမဟုတ်ဖြစ်ရင်ပြီးရောဘုချုပ်ရွှေစစ်အုပ်ချုပ်တာတော့သူတို့လက်ခံမယ်အဲ့လိုမျိုးစိတ်သက်သူတို့မှာရှိတယ်ကြီးမများဘူးပြီးမှအဲ့ဒီစနစ်ကိုသူတို့ပြန်ပြင်ယူမှာဒါကြောင့်ကရင်ချင်းချင်းမတိုက်ဘူးအဲ့ဒါကြောင့်ပြောနေတာပြောချင်တာကစစ်ကောင်စီမဟုတ်ရင်စစ်ကောင်စီမဟုတ်ရင်ပြီးရောအေးအုပ်ချုပ်လေလက်ခံတယ်ကျွန်တော်တို့မှာကအဲ့ဒီစိတ်မဟုတ်ဘူးစစ်ကောင်စီမဟုတ်ရင်ပြီးရော NUG အုပ်ချုပ်တယ် NUG PDF ကအုပ်ချုပ်တာလက်ခံမယ်ဆိုတဲ့စိတ်မရှိဘူးအားနည်းချက်တွေလိုက်အပြစ်ရှာပြီးတော့ပြောနေတာဟိုဘက်မှာလည်းအားလဲချက်မရှိစရာရှိမှာလားရှိမှာပေါ့ဗျာရှိလို့ပဲဟိုတလောကကိုကန့်ဒေတာမှာသေတံတွေမှာပြေးလိုက်တာပဲရှိတာပေါ့သူတို့တွေလည်းဘာလူသားတွေမို့လို့လဲသူတို့မှလည်းမတရားမှုတွေသူတို့တိုင်းသားကောင်းဆောင်တွေဆိုရင်တချို့ကောင်းဆောင်တွေပြောတာပါစောချစ်သူတို့လူမျိုးတွေဆိုရင်ရာဇမှုတွေလုပ်နေတာသူတို့အကုန်သိနေပဲကျွန်တော်တို့အုပ်ချုပ်ရင်လက်ခံမှာအုပ်ချုပ်လို့လက်ခံလို့ပဲအခုမြဝတီမှာအုပ်ချုပ်နေတာပဲကျုပ်ရှင်ကထိတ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 ို့ပြောတယ်အဲ့တော့စဉ်းစားတဲ့အဆင့်ကစစ်ကောင်စီကိုအပီးရှင်းဖို့ကိစ္စပေါ့အမြင့်ဖြတ်ဖို့ကိစ္စကတိုင်းရင်းသားတွေစဉ်းစားတယ်လို့မျိုးစဉ်းစားမှအမြင့်ပြတ်မှာဒါမှရန်ကုန်မန္တလေးနေပြည်တော်ဧရာဝတီမွန်ပါလာမှာအတွင်းကလူကပါမရမှာနိုင်ငံရေးစကားပြောရုံနဲ့NUG ကိုဝေဖန်နေုံနဲ့စစ်ကောင်စီမပြုတ်ကြဘူး NUG မှာအားနည်းချက်ရှိတယ်နော်ပြင်ရမှာနော်ဒါပေမဲ့အဲ့ဒါနဲ့မပြုတ်ကြဘူးအဲ့ဒါကိုတိုင်းရင်းသားတွေကသိပြီဘာလို့ကျွန်တော်ပြည်မသားတွေကမသိကြတာလဲသူတို့အချင်းချင်းချင်းကြက်ကြိတ်တော့ပြောကြတယ်ဒါပေမဲ့မီဒီယာပေါ်မှာတက်မပြောဘူးစစ်ကောင်စီကိုနိုင်ခြင်းရင်တိုင်းသားတွေယနေ့ကြည်ကြံနေတဲ့စိတ်သက်ကိုကျွန်တော်တို့အားလုံးအတူယူရမှာရှိရှိလေးပဲစတိုင်းသားတွေယနေ့မြင်သလိုပဲစစ်ကောင်စီဟာမြန်မာနိုင်ငံမှာကိုလိုနီလုပ်ထားတဲ့နိုင်ငံခြားတက်စစ်တပ်လို့ဆိုပြီးမြင်ရမှာအဲ့ဒီနိုင်ငံခြားစစ်တပ်နဲ့ပေါင်းချင်းဟာကိုယ့်ရဲ့ဂုံသိက္ခာကိုထိကိုက်စေတယ်ကိုပြောချင်တာကဗျာအဲ့လိုစိတ်သက်ရှိမှစစ်ကောင်စီကိုတိုက်လို့ရမှာပြောချင်တာကဗျာအင်္ဂလိပ်လာအုပ်ချုပ်တယ်အိန္ဒိယလာအုပ်ချုပ်တယ်ဆိုရင်ဟာဒီအိန္ဒိယတွေနဲ့ငါတို့မပေါင်းဘူးကွာအင်းဟာဒီအင်္ဂလိပ်ကိုလိုနီနဲ့ငါတို့မပေါင်းဘူးကွာရှာမျက်ပေါက်ပါစေသူတို့လည်းလုံးမစားဘူးကွာသူတို့အခွင့်အရေးပေးလည်းမလုပ်ဘူးကွာအဲ့ဒါမျိုးနည်းနဲ့ကျွန်တော်တို့လွတ်လပ်ရေးယူခဲ့တာလေပြောချင်တာကပြည်မသားတွေကအဲ့ဒါမျိုးစိတ်သက်မရှိသေးပဲတိုင်းရင်းသားတွေကအဲ့ဒီစိတ်သက်ရသွားပြီစစ်ကောင်စီနဲ့မပေါဘူးစစ်ကောင်စီမရှိရင်နေရောကွာဘိုးချစ်သူမကလို့ဘိုးချုပ်ရွှေစစ်မကလို့ဘယ်ကောင်ပဲအုပ်ချုပ်အုပ်ချုပ်စစ်ကောင်စီမရှိရင်ပြီးရောဆိုတဲ့စိတ်သက်တို့မှရှိတယ်အဲ့ဒီစိတ်သက်ကအခုတော်လာရေးအတွက်အလွန်အမတန်စီးလုံးစေသောစိတ်သက်အလွန်အမတန်ကောင်းသောစိတ်သက်ပြေမမာကကြတော့စစ်ကောင်စီနဲ့ပေါင်းစားလဲငါဂုံတက်တာပဲဆိုတဲ့စိတ်ထက်ရှိနေသေးတယ်စစ်ကောင်စီအုပ်ချုပ်ရေးရန်တရားကိုနားထောင်လိုက်ပြီးသွားမယ်ဆိုလဲသူဂုံတက်တာပဲရှိတာရှင်းရှင်းပြောရင်တိုင်းသားဒေသမှာကြောက်လို့သာစစ်ကောင်စီကစစ်တပ်တွေနဲ့အုပ်ချုပ်ပြီးမယ်လေနောက်ွယ်မှာစစ်ကောင်စီလိုင်းအကုန်ထွက်ပြေးတာပဲ
ရှိနေတာအဲ့တော့အဲ့ဒါရှိနေတဲ့ခါကျတော့အဲ့ဒီစိတ်ဓာတ်ကိုမပြင်ပဲနဲ့တော်လန်ကြီးကိုဥဆောင်မဲ့လူကိုဝိုင်းဝန်းတိုက်ခိုက်ခြင်းဖြင့်တော်လန်ကြီးကိုအားနည်းအောင်လုပ်ပြီးစစ်ကောင်စီသက်ဆိုးရှိအောင်လုပ်ပေးတဲ့လူမျိုးပြင်မာတာဖြစ်နေပြီကွာအဲ့လိုမျိုးပြောရင်တရားလွန်ပါသလားဘာဖြစ်လို့လဲဥတော်လိုင်းသုံးနှစ်ရှိနေပြီဗျာအေးအေးကိုဝေဖန်တာတော့တခါမှမကြဘူးဘယ်ရခိုင်ရောမှဘယ်ရခိုင်မီဒီယာမှတက်ပြောလာလည်းမကြဘူးသူတို့ရခိုင်မှာနိုင်ငံရေးသမားတွေအများကြီးရှိတယ်ဗျာသိတယ်မလားအားလုံးသိပါတယ်ရခိုင်နိုင်ငံရေးသမားတွေဘယ်လောက်များလဲဆိုတာဒေါက်တာအေးမောင်တို့အုပ်စုတွေဒေါ်ထုမေတို့အုပ်စုတွေတယောက်မှရခိုင်နောက်ဆုံးဗျာအင်းနုစိန်တို့တော့သူအေးအေးကိုမကောင်းမပြောဘူးဗျာကချင်မှာလည်းမပြောဘူးကရင်လည်းမပြောဘူးနော်ကရင်လည်းသူတို့အချင်းချင်းဘယ်တော့မှမပြောဘူးသူတို့စစ်ကောင်စီမရှိရင်ပြီးတော့သူတို့ကရန်ကပြတ်တယ်စစ်ကောင်စီနဲ့ပေါင်မစားဘူးချီဆုံးဖြူတွေတော့ရှိမှာပေါ့နော်ဒါပေမဲ့သူတို့ပြက်ပြက်သားသားရှင်းရှင်းလင်းလင်းနေတယ်အဲ့တော့အဖြေရပါလေအန်ယူဂျီအားနည်းနေတယ်ထိုးနည်းလေကောင်းမယ်ကျွန်တော်တို့စိတ်ဓာတ်တွေလည်းပြင်ဖို့လိုတယ်ဒုတိယမဟုတ်အတုခိုးဖို့လိုတယ်အေးက transparency ရှိတယ်လို့ထင်လား KIA ရက်ရော transparency ရှိတယ်လို့ထင်လားမရှိပါဘူးတိုင်းသားလက်နဲ့ไก่နေပိုးတော်မရှိသေးတာဘယ်ရဝင်ငွေရလို့ရမှန်းမသိဘယ်ရနေဘယ်လိုတက်နေမှန်းမသိဘယ်လိုသူတို့ဘူချုပ်တွေဘယ်လိုဖြစ်ပြီဘယ်လိုဘူးခတ်ရမှန်းဘယ်သူမှမသိတာမဟုတ်ဘူးသူတို့ဘယ်တော့မှထုတ်ပြန်တာချိဘူးလို့လေဟုတ်ပြီလားမပေါ့ကျွန်တော်ကဆဲတဲ့ဟာမျိုးဆိုရင်ဘလောက်တယ်ဟိုဘက်ကဖားပြီးတော့ရေးတဲ့ဟာမျိုးဆိုပဲဘလောက်တာပါရိုးရိုးသားသားအခုလိုဝေဖန်တာမဘလောက်ပါဘူးကျွန်တော်ဘာတော့မှမဘလောက်ပါဘူးဟိုဘက်ကနေပြီးတော့ရေးသားတယ်လို့ပုံစံနေရယ်ဆဲတဲ့စကားလုံးနေရယ်ရရရင်ဆိုင်ဆိုင်ပြောတဲ့ comment တွေကိုပဲအဓိကထားပြီးဘလောက်တာပါကြံတာကြိုက်တာရေးလို့ရပါတယ်ဒါဒီမိုကရေစီပါကိုယ့်ရဲ့ခံစားချက်တွေကိုယ့်ယူဆချက်တွေအကုန်ရေးလို့ရပါတယ်ကျွန်တော်ဆိုလိုချင်တာကအဲ့ဒါတိုင်းသားဒေသတွေမှာအဓိကအောင်ပွဲတွေရနေတဲ့အချက်ပဲစစ်တပ်တစ်ခုတည်းမဟုတ်ဘူးပြည်သူညီမရတာပြောချင်တာကစစ်အင်အားတစ်ခုတည်းမဟုတ်ဘူးပြည်သူညီမရတာအခုအဲ့ဒါကိုပြည်မသားတွေအတူယူဖို့လိုအပ်တယ်ပေးထားချက်ရှိနေတယ်ပေးထားချက်ရှိနေတယ်အဲ့ဒီပေးထားချက်ရအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ပြုပြင်ယူမယ်အဲ့ဒါမဟုတ်ဘဲနဲ့ဗလိုင်းကြီးတိုက်ခိုက်နေတယ်ဆိုတာဒါဆိုရင်ဘယ်ကချင်ကကေရန်ကြီးကိုတိုက်ခိုက်တယ်ကြားဘူးတယ်အခုအဲ့ဒီကတချို့အခြေအနေရပဲကျွန်တော်တို့ NUG ကိုလာတိုက်ခိုက်နေတာ online မှာပေါ်တင်ကြီးပြောနေတာတချို့တိုင်းရင်းသားဆိုတဲ့လူတွေကပဲ NUG ကိုဘလိုင်းကြီးတိုက်ခိုက်နေတာအဲ့ဒီတိုင်းရင်းသားတွေဆိုတဲ့ NUG ကိုတိုက်ခိုက်နေတဲ့တိုင်းရင်းသားဆိုတဲ့လူတွေကသူတို့ချင်းချင်းတိုက်ခိုက်တာအလွန်အမတန်ရှားတယ်ဟုတ်ပြီအော်စတြေးလျအမျိုးသမီးတယောက်ကတော့သူကတော့ဒီကရင်နဲ့ပတ်သက်ပြီးပြောတာတွေရှိတယ်ရှားတယ်ပြောချင်တာကရခိုင်ဟာဘတော်မအေးအေးကိုမစ်စစ်ပြမစ်စစ်မိတ်ယုံတယ်ဒါဆိုရင်အေးအေးကအယံတော်နေလို့လားအေးအေးအုတ်ချုပ်ရင်ရန်တရားကအန်ယူဂျီနဲ့အစတရားသာနေလို့လားမဟုတ်ပါဘူးအတူတူပဲသူတို့အသေးဖွဲတွေကိုမစ်စစ်မိတ်ထားတယ်မတရားဖြစ်တာကိုလည်းသူတို့ကြိတ်ခံတယ်အဓိကစစ်ကောင်စီကိုသူတို့နိုင်အောင်တိုက်ချတာချဒီကောင်မရှိမှရှင်းမယ်ထွန်းလီကောင် KIA ရောအရန်တော်နေတဲ့အဖွဲ့အစည်းမို့လို့လားပြောချင်တာအုတ်ချုပ်ရေးရန်တရားကိုကျွန်တော်ပြောချင်တာ KIA ရောအရန်တော်နေတဲ့အုတ်ချုပ်ရေးရန်တရားဖြစ်နေလို့လားထွန်းလီကောင်ပဲရှမ်းအဖွဲ့တွေရွက်စစ်တို့အဖွဲ့တွေအရန်တော်နေလို့လား
မတော်ပါဘူးကျွန်တော်တို့မြန်မာပြည်မှာဆေးအာဏာရှင်အောက်မှာကြီးပြင်းခဲ့တဲ့အကုန်လူအချင်းတူတူပဲတမှုပူရှုစရာမို့ဒါပေမဲ့သူတို့အဲ့ဒါကိုလက်လူရှုနိုင်တယ်ကိုလူကိုကိုအဖွဲ့ကိုမနှိမ်ဘူးကိုအဖွဲ့ကိုမချိုးဘူးကိုအဖွဲ့ကိုမတိုက်ဘူးရန်သူကိုရန်သူလို့ပဲမြင်ပြီးဝိုင်းတိုက်တာအဲ့တော့ကျွန်တော်တို့ကဒီဆေးအာဏာရှင်တွေကိုရန်သူအစ်စ်လို့မြင်ဖို့လိုအပ်တယ်ဆေးအာဏာရှင်ကတစ်ဖက်ကျွန်တော်တို့အားလုံးတစ်ဖက်ဆိုတာကိုမြင်ဖို့လိုအပ်တယ်ဆေးအာဏာရှင်မရှိအောင်ငါတို့ဆေးအာဏာရှင်နဲ့မပူးပေါင်းဘူးဟေဆေးအာဏာရှင်နဲ့ငါတို့ဆန့်ကျင်မယ်ဟေအကုန်ဘူးတပိတ်လုပ်မယ်ဟေဆေးအာဏာရှင်တွေနဲ့အတူတူထမင်းတူတူစားရတာတော့တဏ္ဍရယ်ဟေဆေးအာဏာရှင်နဲ့အတူတူစကားပြောရတာတော့တဏ္ဍရယ်ဟေငါတို့ဂုံသိက္ခာကြရယ်ဟေသူတို့နဲ့သူတို့နဲ့ပေါင်းမှထမင်းစားရမယ်ဆိုရင်ရှာမြက်ပေါက်ပါစေမစားဘူးဟေသူတို့နဲ့သွားပြီးငရေတမင်းစားတယ်ဆိုရင်ငရေကြမယ်ဆိုလေငရေငရေလည်းအကြမခံဘူးဟေအဲ့ဒါမျိုးစိတ်သက်တွေရှိဖို့လိုတယ်တိုင်းသားတွေအလုံးအဲ့ဒီစိတ်သက်ရှိတယ်ကျွန်တော်ပြောတာလက်ခံပါသလားအုတ်ဒီထဲမှာကြည့်နေတဲ့တိုင်းသားတွေရှိမှာပဲလက်ခံပါသလားတိုင်းသားတွေရှိတယ်တိုင်းသားတွေကအိတ်စိတ်ဖြစ်သွားပြီပြောချင်တာကတိုင်းသားတွေအားလုံးအိတ်စိတ်ပဲတက်ခံပါလားကျွန်တော်ပြောနေတာကတိုင်းသားတွေအဲလောက်အိတ်စိတ်ပဲဆေးအာဏာရှင်ပြုတ်ပြီးပြီးရောကွာဘိုလ်ချုပ်သူမကလို့ဘယ်ကောင်ပဲတိုက်တိုက်ကွာရွေးစစ်မကလို့ကြိုက်တဲ့လူတိုက်ကွာနောက်ပြဿနာနောက်ရှင်းမယ်ဆေးအာဏာရှင်မမြင်ချင်ဘူးကွာလွတ်လပ်ရေးလိုချင်ပြီကျွန်တော်တို့မှာ86ရှိသလားအခုတည်းကဈေးစစ်နေတယ်မင်းတို့ကနိုင်ငံရေးသမားအစ်စ်လားမင်းတို့ကကာကွယ်ရေးဝန်ကြီးအစ်စ်လားမင်းတို့ကပါကပါတွေကပါလေဘယ်ဆက်အာဏာရှင်နဲ့ပူမကောင်းဘူးကောင်းတယ်အခုတည်းကကိုယ့်လူကိုယ်ကိုဆက်အာဏာရှင်နဲ့နှိုင်းရှင်ပြီးပြောနေကြစေအဲ့ဒါကျွန်တော်တို့တော်လှန်ရေးရဲ့အဓိကအားနေချက်ကြီးပဲအဲ့ဒီအချက်ကိုဆေးအာဏာရှင်ကလှုပ်ရှားနေတာဒါကြောင့်သူတို့ဆေးအာဏာရှင်တည်ရှိနေတာမြို့တွေမှာအုပ်ချုပ်လို့ရနေတာအုပ်ချုပ်ခံနေရတာအဲ့ဒီကနေမှတစင်သူတို့အင်အားတွေတိဆောက်တာအဲ့ဒီကနေမှကိုယ့်ရဲ့ပတ်စံတွေကိုယ့်ရဲ့အခွန်တွေကိုယ့်ရဲ့ဝင်ငွေတွေကိုယ့်ရဲ့စီးပွားရေးတွေကနေတစင်သူတို့ဒီပတ်စံတွေရပြီးတော့သူတို့ဒီနိုင်ငံတကာကိုသူတို့အုပ်ချုပ်လို့ရနေတဲ့ G2G government အနေနဲ့တရုတ်နဲ့သူတို့ဆက်ဆံလို့ရနေတာအဲ့ဒီကတစင်မှနိုင်ငံတကာကနေသူတို့အကူအညီတွေရပြီးအင်အားတွေဖြည့်တင်ပြီးကျွန်တော်တို့တော်လှန်ရေးကိုပြန်လာပြီးအားချိနေအောင်လာလုပ်နေတာကဲနောက်တစ်ခုကျွန်တော်မေးကြည့်မယ်ဟုတ်ဖို့ဖြည့်ကြည့်ပေါ့တိုင်းသားဒေသတွေမှာတိုင်းသားလက်နက်ကင်တွေဝင်လာပြီးဆိုရင်တိုင်းသားပြည်သူတွေက welcome ကြိုဆိုသလားဆက်အနာရှင်ကိုသွားပြီးအတုထောင်လုပ်သလားဘလို့အချိုးစားဘလောက်ရှိလဲကိုလူကိုဝိုင်းဖွက်ပေးမလားသတင်းဖုံးပေးမလားတို့ဒီမဟုတ်သွားတို့တဲ့လူရှိမလားစစ်တပ်ကိုပြေးပြီးသတင်းပို့မဲ့လူအဲ့ဒါမျိုးကျွန်တော်တို့ချိတ်ချိန်ကြည့်ကြရအောင်အချိုးစားဘလောက်လောက်ရှိမယ်ထင်လဲကျွန်တော်ထင်တယ်69ရာခိုင်နှုန်းတော့ဟာကိုလူကိုပဲကိုယုံကြည်တယ်သတင်းသက်ပို့မဲ့လူက100ရာခိုင်နှုန်းတော့မရှိဘူးကြည့်မမဘယ်လောက်ရှိနေလဲထင်လဲ96တော့မဟုတ်တာသိကြတယ်တခါတိုင်းသားဒေသတွေမှာတိုင်းသားတွေကအငတ်ခံပြီးတော့သူတိုင်းသားလက်နက်ကင်တွေနဲ့ပဲအတူနေတယ်တိုင်းသားအစ်စ်တွေကဆေးအာဏာရှင်နဲ့ပေါင်းစားဖို့အတွက်အလွန်အမတန်ဝင်လေးတယ်သူတို့ချမ်းသာမှန်းသိတယ်မလုပ်ကြဘူးပြောတယ်နော်အေးပြည်တိုင်းသားဒေသတွေမှာရနေတယ်ပြည်မသားတွေမပါဆရာနာရှင်နဲ့ပေါင်းမစားဘူးသူတို့အစင်းရခံတယ်အငတ်ခံတယ်ပြောချင်တာကဒီဆရာနာရှင်ကိုတိုင်းသားတွေကကိုလိုနီလို့မြင်တယ်ကျွန်တော်တို့ကပြည်မကလူတွေကဒီကိုတော်လှန်နေတဲ့ဆရာနာရှင်ကိုကိုလိုနီလုပ်ထားတဲ့တက်လို့နိုင်ငံခြားတက်လို့မြင်နေပြီလားကိုချင်းချင်းလို့မြင်နေသေးပဲလား
အဲ့ဒါဟာဒီနေ့တိုင်းသားဒေသတွေမှာရတဲ့အဓိကအောင်ပွဲတွေပဲအေးအေးဟာဒါကြောင့်အောင်ပွဲဆင်နေတာရခိုင်အားလုံးဟာအေးအေးမှအေးအေးပဲကျွန်တော်ထောက်ပြသလိုပဲအေးအေးမှလည်းအားနှဲ့ချက်မရှိစရာဘူးအကြောင်းမရှိရှိမှာပဲသူတို့လည်းလူသားတွေပဲကချင်နေရကေရင်မှကေရင်ပဲကရင်နီရကရင်နီမှကရင်နီပဲကရင်တွေကလည်းကရင်တက်မှကရင်တက်ပဲသူကဆို၄တက်မှကလို့၅တက်ပဲကွယ်ကွယ်ဒီကေဘီလည်းသူတို့တက်ပဲဘိုချစ်သူလည်းသူတို့တက်ပဲကရင်အေလီယန်သူတို့တက်ပဲကော်သူလွေအာမီလည်းသူတို့တက်ပဲသူတို့ကရင်တက်မှကရင်တက်ပဲရှမ်းလည်းဒီတိုင်းပဲသူတက်မှသူပဲတအောင်ပလောင်လည်းသူတက်မှသူပဲကိုကန့်လည်းသူတက်မှသူပဲကိုကန့်ပြည်သူကသူတက်မှသူပဲဘာကြောင့်ကျွန်တော်တို့ပြင်မကြမှာကို PDF ကိုစောကြောနေကြတာလေမယုံမကြည်နဲ့မတင်ကားတဲ့မျက်လုံးတွေနဲ့ကြည်ပြီးဝေဖန်ပြီးတော့စောကြောနေကြတာလေဘာกว่าနေလို့လဲအခုစကိုင်းမှာပတ်သုံးလုံးတွေကိစ္စအခုလို့ဝေဖန်ခံရတာကျွန်တော်တို့ဝန်တာရမှာလက်ခုပ်တီးရမှာငါတို့အုပ်ချုပ်လို့ရနေလို့ငါတို့ပြည်သူတွေကငါတို့အစိုးရနဲ့အပြန်လန်ငင်းကိုဖြစ်နေကြတာအဲ့ဒီအခွင့်အရေးမျိုးဘယ်တော့ကကျွန်တော်တို့ရခဲ့ဘူးလဲဘယ်တော့ကကျွန်တော်တို့မြန်မာနိုင်ငံမှာပြည်မမှာကျွန်တော်တို့တော်လှန်ရေးအုပ်ချုပ်ရေးတည်ဆောက်နိုင်ခဲ့ဘူးလို့လဲကျွန်တော်တို့ဘာကိုလောဘတက်နေကြတာလဲဘာကိုလောဘတွေဖြစ်နေကြတာလဲဘယ်ခေတ်ဘယ်ခါပါဘယ်ခါတုန်းကမြမသမိုင်းတလျှောက်မှာဒီလိုအလဲပိုင်းဒေသအညာဒေသပြည်မမှာတော်လန်ရေးအုပ်ချုပ်ရေးအစိုးရကြီးအုပ်ချုပ်လို့ရနေတယ်ဆိုတာရှိခဲ့ဘူးလို့လားအဲ့လိုမျိုးပဲစကိုင်းလိုမျိုးပဲငါတို့အုပ်ချုပ်ရေးလိုမျိုးတခြားဒေသတွေမှာလည်းအုပ်ချုပ်ရေးရအောင်ကျွန်တော်တို့ဝိုင်းလောက်ရမှာမဟုတ်ဘူးလားပို့ပြီးတော့နေမြေချက်တွေအောင်လောက်ရမှာမဟုတ်ဘူးလားစကိုင်းကိုအားကြပြီးငါတို့ရန်ကုန်မှာလည်းပါကဖတွေနဲ့အုပ်ချုပ်တာခံကျင်လိုက်တာပါကဖတွေမကောင်းရင်နေပါစေကွာဆရာနာရှင်မရှိရင်ပြီးရောဆရာနာရှင်နဲ့ဆိုင်ရင်ပါကပါတွေကတော့ကောင်းပါလေကွာဆိုတဲ့စိတ်ဓာတ်မျိုးထားရမှာမဟုတ်ပြီဘူးလားမန္တလေးမှာကောမကွေးမှာကောပဲခူးမှာကောပတ်သုံးလို့တွေမကောင်းရင်နေပါစေကွာဆရာနာရှင်နဲ့တော့ဆိုင်ရင်တော့ငါတို့ပတ်သုံးလို့တွေငါတို့လောက်တာခံမယ်ကွာငါတို့တော်လိုင်းသမားတွေငါတို့လူငယ်တွေအုပ်ချုပ်တယ်ကွာသူတို့မှားယွင်းနေပါစေငါတို့သီးခံမယ်ကွာသူတို့ငါတို့ချော့ပြောမယ်ကွာဆိုလို့စိတ်ဓာတ်မျိုးထားကြရင်ပိုမကောင်းပေဘူးလားဆရာနာရှင်မရှိဘူးပဲအရေးကြီးတယ်ကွာပါသလုံးတွေအမြန်လာပါပါကဖတွေအမြန်အခုပုံစံကအန်ယူဂျီကသုံးမကြဘူးအန်ယူဂျီအုပ်ချုပ်ရေးပါသလုံးတွေသုံးမကြဘူးတခြားဒေသတွေကပါသလုံးမလာဘူးလက်မခံတော့ဘူးအေးလက်မခံတော့ဘူးဆိုရင်ဆရာနာရှင်သက်သက်လုံးနေရပြီဘာကြောင့်ကျွန်တော်တို့ကကောင်းတဲ့ရှုတော့ဘက်ကနေမစင်စားကြတာလဲဒါရင်တာတွေကအကောင်းဘက်ကပဲစင်စားတာသူတို့တိုင်းသားလက်နဲ့ကင်နေတိုင်းသားခေါင်းဆောင်တွေသူတို့အကောင်းပဲပဲယုံကြည်တာအာနေချက်ရှိတာပေါ့ဗျာလူသားတွေပဲအာနေချက်ရှိလို့ပဲဘုချစ်သူလို့မှအကြီးကြီးရဲ့ချမ်းသာနေတာပဲဘုချုပ်ရဲ့စစ်လို့ကြီးကြီးချမ်းသာနေတာပဲဒါပေမဲ့သူတို့ပြည်သူကသူတို့လူသူတို့လက်ခံနေသူတို့ပြည်မကလူတွေကတော့ဝေဖန်နေတာသူတို့လူသူတို့လက်ခံနေလက်ခံလို့ပဲဦးကော့ကရိတ်မှာအုပ်ချုပ်နေတာပေါ့မြောက်ပြည်မှာအုပ်ချုပ်နေတာပဲ DKP တွေကရင်ပြည်နယ်မှာအုပ်ချုပ်နေတဲ့မြို့တွေအများကြီးပဲသူတို့လူသူတို့လက်ခံနေအဲ့ဒီ DKB တွေကလည်းသူ့လူနဲ့သူ့လူမျိုးနဲ့တော့သူအစဉ်ပြေးနေရောစစ်တပ်ကိုသူတို့ကအကာအကွယ်သူ့လူမျိုးတွေကိုသူ DKB အာဏာရတဲ့အချိန်မှာသူရဲ့ကရင်ပြည်သူတွေကိုစစ်တပ်ကိုပြဿနာလာချင်သူတို့ကကာဘာလိုက်လုပ်ပေးတယ်တနက်ကြီးနဲ့ငါလူတွေမထီနဲ့ငါကုံတွေတွေမထီနဲ့လက်ပိတ်လက်ယူပဲသူတို့ကာဘာလိုက်လုပ်တယ်သူ့ပြည်သူသူကတယ်အဲ့တော့ကရင်ပြည်သူကစစ်တပ်မရှိရင်ပြီးရော DKB လည်းလက်ခံတယ် BGL လည်းလက်ခံတယ်ဒါကရင်ပြည်သူရဲ့ကိစ္စစိတ်ဓာတ်ဘုကျုပ်ရစ်လည်းလက်ခံတယ်ဘုကျုပ်ထွန်းမြတ်နိုင်လည်းလက်ခံတယ်ဘုကျုပ်ကွမ်မော်လည်းလက်ခံတယ်ဘုကျုပ်မာဝီလည်းလက်ခံတယ်ဘာကြောင့်ကျွန်တော်တို့ကြမှာဒီရှိတဲ့အဖွဲ့လေးမှာအခုမှသေးသေးလေးထောင်ရသေးတယ်သူတို့မှရှင်သန်ခွင့်တော့မရသေးဘူးအခုမှအညွန့်တွေပေါက်ပြီးတော့အရွက်တောင်ထွက်ခွင့်မရှိသေးဘူးမင်းတို့အရွက်မကောင်းကွာအကုန်လုံးပြန်ချွေကွာဘာလို့လုပ်နေကြတာတုံးသူတို့ကိုအရွက်တွေဝဝဆဆာနဲ့အသီးပွင့်လေးတွေနဲ့မြ мян ဆဆိုင်လေးနဲ့ဘာကြောင့်ကျွန်တော်တို့ဖြစ်အောင်မစောက်ကြည့်ပေးနိုင်ကြတာတော့
ဘာကြောင့်ဥထွက်လာမဲ့အတီးအကင်းလေးတွေပဲရှိသေးတယ်။သုံးနှစ်သားဆိုတာအခုမှအတီးတွေအကင်းပဲရှိဒီအတီးကိုမှဲ့ပေးဖို့ဒီကြီးဖို့ဒီမရှိဘာလို့ဒီအတီးတွေကိုပဲချွေချဖို့စူးစမ်းနေကြတာလဲ။ဘာကြောင့်တင်းသက်ဖို့စူးစမ်းနေကြတာတော့ဘာကြောင့်အချိန်မပေးနိုင်ကြတာတော့ဝေဖန်လို့ရပါတယ်ထောက်ပြလို့ရဒါမှမဟုတ်သူတို့ပြုပြင်မှာဒါမှမဟုတ်ဒါကြီးကိုအလဲထိုးဖို့အတွက်အသုံးမကျပါဘူးဆိုပြီးတော့ဒီ HRW လို့လူရတာဟိုကျွန်တော်တို့ကိုစော်ကားမော်ကားနဲ့လာပြီးဝေဖန်ပြီးပြောနေရတဲ့အဆင့်ကိုရောက်လာပြီဘာကြောင့်လဲ तू ပြောတယ်မြေပြင်မှာ तू အဲ့ဒီအတန်နေအများကြီးကြားလို့ तू က CSO ဖြစ်တယ်ဖြစ်တဲ့အတွက် तू ကမြေပြင်နဲ့လှုပ်ရှားနေရတာလေအဲ့တော့ तू နဲ့ပေါင်းတဲ့ CSO တွေပေါ့ဘာလို့လဲတော့ကျွန်တော်လည်းမသိဘူးအဲ့ဒီသူနဲ့ပေါင်းတဲ့အဆက်အသွယ်ရှိတဲ့ CSO တွေကိုယ်တိုင်ကပြန်ပြောနေကြတာအဲ့ဒါတွေအားလုံးကလည်းပြင်မာပဲဖြစ်မှာသူလည်းကြားတာရှိတော့သူကပြန်ပြောတာပေါ့ဘာဖြစ်လို့ကို့အစိုးရနဲ့ကို့တော်လှန်ရေးနဲ့ဒီဆက်အာဏာရှင်ကိုတိုက်ပဲလူကိုတရပဲအပြစ်ပြန်ပြောပြီးနိုင်ငံသားကိုပါဖောက်တယ်ချပြီးနိုင်ငံသားကအင်တာဗျူးတွေမှာတရားဝင်ပြောရတဲ့အစီအစဉ်ရအောင်ဘာကြောင့်လုပ်ကြတာတော့ဘယ်ရခိုင်ကမှသူတို့အေးမကောင်းကြောင်းဘယ်မီဒီယာမှသတင်းပေးမှလည်းမဟုတ်သလိုသူတို့ပဲကြိတ်ခံမှာတေချာလဲစဉ်းစားကြပါဦးကျွန်တော်တို့လိုချင်တာအန်ယူဂျီရဲ့အစတထောင်လောက်ဆိုးတဲ့စစ်အာဏာရှင်ကိုတိုက်နေတာနောက်ဆုံးအန်ယူဂျီပဲအုပ်ချုပ်ပါစီကိုအသုံးမကျပါစီကိုစစ်အာဏာရှင်နဲ့တာလားမတာလားတာကိုတာရမှာပေါ့ပါကပါတွေဘလောက်ဆိုးဆိုးစစ်အာဏာရှင်နဲ့တော့တာလားမတာလားကြည့်ကြည့်ကြပါဦးတကယ်ပဲပါကပါတွေဟာစစ်အာဏာရှင်နဲ့ဆိုးနေပြီလို့လားတကယ်ပဲတိုင်းသားလက်နက်ကိုင်တွေဟာစစ်အာဏာရှင်နဲ့ဆိုးနေပြီလို့လားဘာကြောင့်စကားတွေကိုလက်လွတ်စပယ်ပြောဆိုနေကြတာတုံးဒါလေးကိုကျွန်တော်ကထောက်ပြခြင်းပါတယ်ကျွန်တော်မှားမယ်ဗောကျွန်တော်မှားနိုင်တယ်ဗာလေကျွန်တော်ကတော့တခါမှဘယ်တိုင်းရင်းသားမှသူတို့တိုင်းရင်းသားခေါင်းဆောင်တွေကိုပြင်းပြင်းထန်ထန်ကြီးဝေဖန်တာမယုံကြည်ဘူးပြောတာပြည်သူတွေကမကြူတခါမှမကြဘူးကျွန်တော်တို့ပြည်မအုပ်စုတွေပဲအမျိုးစုံပြောနေကြတာအွန်လိုင်းကနေပြောတဲ့လူရှိတယ်ဆိုရှယ်မီဒီယာကနေပြောတဲ့လူရှိတယ်သတင်းစာမီဒီယာတွေမှာပြောတဲ့လူရှိတယ်အခုနိုင်ငံသားတွေပါသွားပြီးဖောက်တယ်ချတယ်ကြပြီHRW ကလူကအဲ့မြေပြင်ကသူ့ကိုဖောက်တယ်မချပဲနဲ့သူဒီစကားပြောစရာဘူးအကြောင်းမရှိဘူးအဲ့တော့ကျွန်တော်တို့သဘောထားသိသိရင်စစ်အာဏာရှင်ကိုတိုက်ဖို့အများကြီးအခက်အခဲရှိတယ်ကျွန်တော်တို့ဒီချိန်မှာရင်းကျက်ကြဖို့လိုအပ်တယ်တသန်နဲ့ထွက်ဖို့လိုအပ်တယ်လုံနိုင်တဲ့လူကိုကိုမလုံနိုင်ရင်လည်းထိုးတင်ပေးဖို့လိုအပ်တယ်ဝိုင်းထမ်းပေးဖို့လိုအပ်တယ်ချောတိုင်တက်တယ်လို့ပဲဦးချောတိုင်ကိုလှမ်းဆွဲတော့မယ်စီနီရဲ့တပြောင်းပြောင်းဖြစ်နေတဲ့အောက်ကပခုံးတန်းနေတဲ့လူကိုဟိုမှာအလန်လူကန်ဒီကြမှာအောက်ကပခုံးတန်းနေသူကပခုံးနိုင်မထမ်းနိုင်အောင်ချီကိုချီတလုံးကိုဖြတ်ကန်တယ်လို့မျိုးလာကန်လိုက်ရင်အောက်ကလူကဝုန်းနဲ့ပြိုကျတာနဲ့အပေါ်ကလူပါတစ်ခါတည်းကျပြီတေချာစဉ်းစားကြပါဦးဒါကိုကျွန်တော်မိမောင်းထိုးတင်ပြပေးခြင်းပါတယ်သူတို့နိုင်တာသူတို့ဘက်ကစီးလုံးလို့ပဲဘာလို့ကျွန်တော်တို့ကအသံမျိုးစုံထွက်နေကြတာတုံးဆရာနာရှင်အောက်မှာရှိတဲ့လူတရားတစ်မျိုးဆရာနာရှင်အောက်ကမီဒီယာတွေကတစ်မျိုးဆရာနာရှင်အောက်ကသူတို့ကိုရေးပေးနေတဲ့လူတွေကတစ်မျိုးကိုယ့်အချင်းချင်းမှာရှိတဲ့အဖွဲ့တွေကလည်းအဖွဲ့မျိုးစုံကနေကိုယ့်အချင်းချင်းကပြောနေတာကတစ်မျိုးNCC လိုနေရာကြီးမှာနိုင်ငံလုံးဆိုင်ရာအခမ်းအနားကြီးမှာလာပြီးပြောနေကြတာကတဖုံမီဒီယာတွေမှာတစ်ဆင့်အင်တာတွေဖြူပြီးပေးနေကြတာကတမျိုးဘာကြောင့်တိုင်းရင်းသားတွေကျွန်တော်အနှစ်ဦး50ခွန်အနှစ်ပေါင်း38နှစ်40နီးပါးကျွန်တော်နိုင်ငံသားတည်နေနားထောင်တဲ့ခါမှာတခါမှဘယ်တိုင်းရင်းသားမှသူတိုင်းသားလက်နက်ကင်တွေဝေဖန်ပြောဆိုတာမကြားရသလိုအလွန်အမတန်ရှားပါတယ်ကျွန်တော်တို့မကြားမိသလောက်ပဲအခုဒီຫນွေဦးတော်လိုက်ရေးကာလမှာလေအေးတိုင်းရင်းသားဆိုတဲ့လူကပဲကျွန်တော်တို့ NUG ကိုလာဝေဖန်နေတာ
တို့အချင်းချင်းဝေဖန်တာတခါမှမကြဘူး NUG ကိုဝေဖန်နေတဲ့အတိုင်းသားတွေက KNU ကိုလည်းဝေဖန်ရဲသလို KNU လည်းဝေဖန်ရဲဘူးဝေလည်းမဝေဖန်ဘူးတခါလာလဲကာဝန်တခါလာလဲကာဝန်အခုအဲ့ဒီနိုင်ငံသားပါစပ်ပြားတွေကိုပါကာဝန်နာမည်ရောက်သွားပြီဘာလို့လဲသူတို့ပြောနေလို့ပေါ့တေးကြတာပေါ့အဲ့တော့ဆေအာနာရှင်မရှိမှရမှာဆေအာနာရှင်အုတ်ချွေရရန်တရားမရှိမှရမှာအဲ့ဒီဆေအာနာရှင်အုတ်ချွေရရန်တရားနဲ့ဆေအာနာရှင်နဲ့အတူတူသွားနေရတာအတူတူထိုင်နေရတာအတူတူစားနေရတာအတူတူသူတို့နဲ့ပတ်သက်နေရတာကိုမငြင်းပယ်နိုင်တဲ့၍မတော်လှန်နိုင်တဲ့၍ဆေအာနာရှင်ဒီကဘာပေါ်မှာသူသားလင်အစိုးရဆိုပြီးတော့အင်အားဖြည့်တင်းမယ်အရာဖြည့်စည်းမယ်တန်ရေးတမန်ကြီးအသာစီးရအောင်လုပ်မယ်အဲရနေကျွန်တော်တို့ကိုနှီးမျိုးစုံနဲ့ထိုးခွဲမှာပဲဒါကိုကျွန်တော်တို့ကသိထားတယ်ဆိုရင်ပြက်ပြက်သားသားတိုင်းသားတွေကဲ့သို့သူဆေးရနာရှင်ကိုကိုကအာမခံနိုင်ရင်တောင်ဆေးရနာရှင်နဲ့ကိုနဲ့အနေထားကြောင့်ပြန်မပြောနိုင်ရင်တောင်တကယ်လုတ်ပေးနေတဲ့ဒီအဖွဲ့အစည်းတွေလုတ်ပေးနေတဲ့လူတွေကိုဘယ်ထိုင်ပြောနေမယ့်အစားဝိုင်းဝန်းအားပေးရမှာမဟုတ်ပေဘူးလားတိုင်းရင်းသားတွေရဲ့ဥပမာအတိုင်းပဲအေးအေးကိုဝိုင်းပြီးတော့ပြစ်ပြီးပတ်စံပေးမယ်ဘာမှစောမကြောဘူးဘာမှထောက်ပို့နေထောက်ပဲ့နေမပြောစရာအကြောင်းမရှိဘူးအခုဘလောက်ဝမ်းနေဖို့ကောင်းတယ်မနေ့ကဆိုပဲကိုဇွဲတို့အဖွဲ့ကကမ်ပိန်းတစ်ခုလုပ်တယ်ကိုဇွဲလာတက်ပြောသွားတယ်သိန်း 2,000 project ဘလောက်ဝမ်းနေစရာကောင်းလဲဒါတော့စစ်တိုက်နေတယ်ဗျာ။ဒါကြီးကိုထုတ်ပြောစရာကိုအကြောင်းမရှိဘူး။ထုတ်ပြောတဲ့အဆင့်ထိရောက်မှကျွန်တော်တို့မှာပတ်စံမရှိပါဘူး။ကျွန်တော်တို့မှာကြည်စံမရှိပါဘူး။ကျွန်တော်တို့မှာ drone မရှိပါဘူး။ထုတ်ပြောမှပေးမယ်ဆိုတဲ့ကရန်သူကအဲ့ဒီအဖွဲ့တွေမှာဘာမှမရှိမှန်းသိပြီးလာပြီးဘုံကျဲပြီပေါ့။ထုတ်ပြောမှပတ်စံပေးမယ်အဆင့်ဖြစ်နေတယ်ကွာ။အေတို့ဘာတို့ကပြောစရာမလိုဘူး။တော်တော်အလိုလိုပတ်စံသွားနေတယ်။ချင်းဖွဲ့တွေပြောစရာမလိုလစာတဲ့ကောက်ကိုဖြတ်နေတာဗျာကျွန်တော်ကပုံမြင်နေပြောနေတာမဟုတ်ဘူးနော်နိုင်ငံတကာမှာရောက်နေတဲ့ချင်းတွေဆွီဒင်မှာရှိတဲ့ချင်းတွေကတို့လစာတဲ့ကတွေလစာရဲ့ဆယ်ရံခန်းတို့ငားရံခန်းတို့ကိုတို့ချင်းလူကြီးတွေကလိုက်စုပြီးအတင်းလိုက်တောင်းတာတခါလဲပို့ပလိုက်တာတို့ကသူလက်နဲ့ပဲဝဲဝဲကြည်ပဲဝဲဝဲဘသူမှအတန်မထွက်ဘူးကရင်တွေလည်းဒီတိုင်းပဲတို့ယုံကြည်တဲ့မှာကော်တူလေးအာမီဆိုလဲကော်တူလေးအာမီမှု KNL ဆိုလဲ KNL မှုသူတို့ယုံကြည်တဲ့အဖွဲ့တွေကိုပြက်ပြက်သားသားကိုပေးပလိုက်တာဘယ်သူမှမစောကြောဘူးကချင်လဲဒုံလေးလကောင်းမယ်ရှမ်းလဲထုံလေးလကောင်းမယ်ကရင်နီလဲထုံလေးလကောင်းမယ်ဒါပေမဲ့ကရင်နီကကြတော့သူလူကြီးရအရန်နေတယ်နိုင်ငံတကာမှာလဲရောက်တဲ့လူကအရန်နေတယ်ဘာလို့သူရဲ့ကရင်နီရဲ့လူကြီးကနေတယ်နိုင်ငံတကာမှာရောက်လို့နေတဲ့ခါကျတော့တခြားတိုင်းသားနဲ့ဆိုင်ရင် तू ကအများကြီးအားနေတယ်ဒါကြောင့်ကျွန်တော်တော်လိုင်းအဖွဲ့စီတွေကဝိုင်းဝန်းပတ်မွေးရတယ်ဘာဖြစ်လို့အဲ့လိုချင်းနေရဲ့စိတ်ဓာတ်အဲ့ဒီကချင်းနေရဲ့စိတ်ဓာတ်ကရင်နေရဲ့စိတ်ဓာတ်ကိုကျွန်တော်တို့ပြည်မကလူတွေအခုဒီမရကြသေးတာလေပြည်မသားတွေပြောတယ်နော်ပြည်မကအစိုးရကမကောင်းဘူးပြောတယ်ငါတို့ကိုနှိပ်စက်တယ်လဲပြောတယ်အဲ့တော့လုတ်ပေးမဲ့လူကိုလည်းမသွားဘူးဆိုတော့ကျွန်တော်တို့ကဘယ်လိုလုပ်ကြမလဲဆိုလိုချင်တာကကျွန်တော်တို့အခုလိုကိုဆိုရကိုတော်လှန်ရေးအစိုးရကြီးကအုတ်ချုပ်ခွင့်ရနေတာကိုဝမ်းသာရမယ့်အစားဝိုင်းဝန်းအားပေးရမယ့်အစားဒီပတ်သုံးလုံးကိစ္စကိုရှေ့တန်းတင်ပြီးတော့ကိုအစိုးရကိုအပုတ်ချပွဲကြီးဖြစ်နေတယ်အနေထားကြီးကိုရောက်နေပြီနိုင်ငံလုံးအဆင့်ပြည်သူညီလာခံမှာဖြစ်သွားတယ်ဆိုပြီးတော့အဲ့ဒီကနေ HRW ကလို့ကအဲ့ဒါကိုကိုးကားပြီးပြောသွားတာဒါအမှန်ပဲသူတို့ပြောလဲခံရမှာပဲအသုံးချခြင်းနဲ့လူရှိရင်တောင်ဒါကျွန်တော်မှန်ကန်တဲ့စကားတစ်ခုကိုပြောမှာနည်းနည်းတော့ဗက်လိုက်မယ်ပြောခွင့်မပေးရဘူးအဲ့ဒီပြောမဲ့လူတွေကိုလည်းပွဲတဲ့ကိုခေါ်မလာရဘူး
Dah nengah lom saya policy cuma mempunyai dia. Ayah dah lapu lima dahaja ni soi. Ini pun lima dahaja ni jalan me sojo, jalan me kongjo gu tesin sabu lu ade. Hello. ชีสุราดาวูเบียวเจน่ะจนเราใส่ผิวอะไรอันยูจีสุเรอเป็นจีฮะอะกูมาอยู่ในนู่นเลยสาธุกาซาอะกูมาอันที่เคลื่อนเลยเบสาธุกาซามาจนเราว่าเบเอเราคู่ซาเลยจารมุลละอยู่ในอารมณ์คู่ชาเลยจารมุลละก็เป็นกูเป็นเต็นตาจารมุลละจนเราอันยูจีสุเรอเป็นจีกูเว่ยเว่ยซาซาเนี่ย อาการแค่เบาเมียวเมียสว่าพี่ลาวัยวุ่นลูกสองปีอาบุอันเจ็บปีโดลูกสองปีอาบุเฉยมันเบาบุลาดีเฉยมาจนเราเรื่องเอาเมียมูดีเนี่ยจนเราเรื่องวันวานเนี่ยไม่เฉยจนเราเรื่องเอาเมียมูบ่เอาเมียมียสว่าเนี่ยสิ่งกังสีเอ้ยไม่รู้เปล่าเนี่ยพี่เจียพี่นี่เรื่องนี้ท่าเนาะสิ่งกังสีก็อากูส่วนยูบีวันพี่นี่เฉยมาจนเราเรื่องเปลี่ยนเนี่ยไม่เฉยมา ไอ้เรื่องเปลี่ยนเนี่ยเราไปแก้เรื่องอุตสาหกรรมเนี่ยพวกจีกูมาชิมเนี่ยเปลี่ยนเปลี่ยนเรื่องวัยพี่เนี่ยจ้าจีนเรื่องยูวัยทุนเนี่ยจ้าจีนอ่ะไม่เหรอจนเราใส่ได้ไหมสิ่งกังสีมาชิมปีอ๋อสุดเลยใส่ได้ไหมมาท่านไหนจ้าดีบูลาสิ่งกังสีมาชิมอารมณ์ไหนกันมาประตูเบลโอชุโอชุสิ่งกังสีเท่าเด็ก ปูเก้าเนี่ยสนิทตะคู่ยามเมื่อสุดาอากูที่อภิวามายุ่งจีจ้าดีบูลาถ้าจะโนบีเดียมีกูเนี่ยบ้าอารมณ์ยังไงล่ะบ้าที่สุดมีอาจิเตมาเร่มีกูเลยตะคู่นักกูชีพีบีบ้าไหม อารมณ์ยังไงล่ะบ้ามีกูเลยดีชีพีบีบ้าไหม Alo, mingguan apa? Alo, mingguan apa? Jadi kita dua balon ni, mana pihon soi, lay di cai piobu, mana pihon asal piobu, no? Cai gulu, mana pihon ini no bau. Alu tu ngam ini sem ini sem ngam ini be. Jadi kita seiya lau jam ni. Alo, mingguan apa? Jisu mian jitu mari. คุณดีใจเสียงพี่อะไรพี่ว่าเท่ากันเองโกมีคนเสียงพี่อะไรเท่ากันเองแล้วจันนรุดีฮะอ๋ออีกวันพี่ปุ๊บยืดจีรุอันนี้บาร์เรสุรากูเบจันนรุวันตายามเอเชยอังเบคันยานเอเชยมาวันบิวอังเบคันจายาอังวันบิยงามเอเชยวันบิอาศัยามเอเชยมา Dah lalu, mimau tu, tempat api layar balik. Alu mengelawa, cizu mian aji temari.